ဒါယကဣဒတေ
ဒါကြီးပါလို့လေအဲ့ဒါနာရဝိသေရဲ့နာမည်ရင်းမှာ
ยาตะโยตะเนี่ยแหละตาวดิမျိုးကိုကောင်းရောက်ကိုယ်ကိစ္စနဲ့သွားလို့ရှိသွားတခြားမှာမတွေ့ဘူး
Baby,
महायज्ञों की चेहरे पूजो निधि सुपक्षी तो शिशु क्षेपौने वाले मे भयाजनोदी बौद्ध बमुखोम्य स्वामया अमुशीलो बेगोदनो यहां दंगारो अपाउ निमंदी दो स्वां कपो इंफेक्षा अपावी बौद्ध बमुखो बौद्ध सूर्य जगलू ने चाले आयो अनारविन्दे ये ने मत खाले किन्होंने सही दिल फावा पिया तुम लोग जैसे था ठू ठू चाचा यक खाता यार रुखे जगाने क्यों आये ना बोटा सूर्य जगलों में अनारविन्दे दिल हट्टी दिया नलोना ने सही कहा बड़ी ओ याद योद्धे जोने दी बोधो दी बोधा हुई वरी दी क्यों सोलाई पादलो बोधो दी बोधा हुई वरी दी तेनों का छोटा क्यों लाई पादलो बोधो दी म्यांस्वा भया ये लो वरी दी तेन सोलाई पादलो ना जान जान लोए तलापो कहा बड़ी ओ नारवेन्द्रे हाजनो दी जिने आ बोधो दी बोधा हुई वरामी बोधे क्यों लाई โกฏาโดจนุนุกะทุกข์ภโยไลเตรุโสรกะหะปะริโอยะตะโยตะเตดิโลกะตะไมโลกะจีมาเยริระโยยะโมโนโบโรติโกโตอะจินพุทธะพุทธะพะยาพะยาโสระอะตันติอัจฉิชิบาเวหิเอตัง ก็ต่อถึงพญาพญาสุรอตันติเป็นดงละโบจายาโพเทยินละเดพญาสุรอตันโหจายาโพโลกะดงละบะมันเลยนะกูเอติโพธิ์ระเมสวะพญาโหจรุอะคูผู้จินมาเลยเดผู้โลเมยอูล่ะไกโพธิ์ระสุรอตันจาจาจินผู้จินเลยป่ะนารไบตะเทอะยะจิบะรู้ว่าเล อากาศโลกก็หาบดีเนี่ยอเชิงมันเนี่ยโดดอยู่เนี่ยมันเนี่ยจ้ะรออืออเชิงเนี่ยโดดได้เฉยมาพูอ่ะมาได้มั้ยเออก็พญาเนี่ยป้านน่ะแหละหมดล่ะลาบาไม่สวยอีอ่ะโดดบอคนะเส้นอะเนี่ยไอ้มาไต่คันอ่องนี้บ่อเมนต้องขอมาตุตีตะลารู้สิยังไอ้ตุ้เนี่ยไปนี่ล่ะอเมนต้องขัดขอชะแกนี่มาชะญะตะ ญาติเสนาลิบาโอเนี่ยมะเนจ่าโตพะยาพูอ่ะโอ้โถรขาได้รู้ส่วนกงเดปีปีพอนะเบลุเสียกงปิสิตะยาใต้หน่อยก้าวมาเลยนะปาละเนี่ยเนระบางายาโอ้เบตาวนนี่บะรู้ไปอ่ะเลยยามนี้เวลาไอ้สารเนี่ยขาได้ข้าวติมาสิ้นซา อกุพุทธะสุเรอตังกะปิกระเรกะญะอิกขะนิตนเรอิกขะอะหังอะริเวนะจังกานายกาลินะติตอลิยอปัตเตสิงกะกาลัมมาอะระหันตังลุมินะเมนเปมะเมนโตโกสิ้นโกยอกุโซทูโกไคโรมุไตปะโตอะระหันตะทังกายะกิริตารุมาวีกวารมุบาวิชะโตอะระหัน ตถังกายกิริตาดีหุโตยันโตอปังโหอรหัตตะเปตันตะยะภิเปเจขุฏฐิญตุฏฐิญชินลินโตมุปีบาเวฉะโตอรหันปุญญะวิติงการะอปุญญะวิติงการะอานินทาวิติงการะหุโสอัตโตตันตระเสอิอกะอกวัตโตชูเพ็ดโตมุปีบาเวฉะโต ไส้แท้มาพุทธะจีญูนี่ล่ะอรหันต์ไส้กวยยะยะมาเป็นมะก้องผู้ก็ปิฏโฑมะมุบาเวฉะโตไอ้มาพุทธะเนี่ยคงโดนี่จ้าไม่ตันเนี่ยจีญูไส้ผิดธรรมะตันพุทธะติเสยมังคะญะตะยันอุตตมอลุสุโกมะผ่องมะเปียนโกไปญญ์ขึ้นโกโรไรติญญ์โนมุปีบาเวฉะโต ตัมปะโกนะโรบุญโญ6ปัตตะเกเปยะชินโกโรเมจีกูเตทัตตะนายะภูญญ์ปุ่ด้วยตุยนะเพียงงาโซยะอะหังาติอุปัตติงกะเมตตามิชิงกะยะวีโรเมมะนะเพ็ดโซยิงงา
พระยาผู้ยาโรเมญาเอกขันธ์นี้พระราชาในบุรุษบุรุษเมษวาพญาเมษวาพญาเนี่ยพุทธะอุตริยะเตระพุทธะสีมาสิกะยอกไปโรอ้อมนี่เลยโรอันนี้มาญาติพี่น้องอ้อมนี่เอ้ยเปาะกว่าปรมัตถ์ยังกลอนะตุเตยังนูล่ะนูล่ะในเฉยมาเนี่ย สิกขาโหนุกขาโหบุคคาบุคคาเมสวาพะยาเมสวาพะยาอ๋อจีโยเวก้องเนี่ยเมสวาพะยาเป็นลงเนี่ยตื่นเตตัดเปรอหมู่ไล่เลยมะเลยอรหันตังเป็นลงเนี่ยกิเลสตาเกษินไปแล้วญีชั้นอยู่ดีไล่เลยมะเลยโหลปุฏฐาทันสิกขาย่อมไปแล้วอันนี้ปิติဖြစ်เด้อเอี่ยก็โนโนจึง พระตริยาโรใส่แท้บาผิดล่ะปิติอาโลกก็ใส่แท้มาพระองค์ก็อายุปิปิ เดี๋ยวนี้เราจะมาโมรองเน้นมาโยโซပြီးတော့มาဘုဒ္ဓထဟောတော့ထထိုင်ပြီးတော့လက်ကဆောင်ပဲထွက်မော့ကြည့်ကောင်းဟာလာအခုမှာအဲ့ဒီတဲ့ဘယ်မှာနင်းသေးလို့ဘယ်ပရမယံကိုမင်းသိမှာငကောင်းယံအောင်ခြေသေးတာပဲဆိုတကအခန်းထဲပြန်ဝင်အိတ်တန်အိတ်မပြောမချင်းတဲ့ဘုရားဘုရားမြတ်စွာဘုရားမြတ်စွာဘုရားဘယ်လောက်ကြီးကျိုးပွဲများကောင်းမြတ်နဲ့ဖြန်ငါဖူးရတော့မဲလို့ จิตโยสิกขะเปลี่ยนแปลงโลเบลาโดยไอ้ปิติဖြစ်ปิติจองขันธ์ก็อายองอเลนี่ถั่วตักขาโมเลวิเทเนถ่าจีอย่างเนาะพอเบมาลีนี่โหลเลยตักขาเปลี่ยนไอ้ล่ะเนาะโมตอกยันนี้อายุเนาะไม่แตกตีหรอกอารมณ์ไม่แตกตีกินนูล่ะขันธ์ก็เนี่ยปิติอารมณ์โลสาระโจเลย ဗုဒ္ဓရမဏပီတိပေါ့ဘုရားကိုအာယုပြုပြီးတော့မှကြည်ညိုတဲ့စိတ်ကြောင့်နှစ်သက်တဲ့ပီတိဖြစ်ခန္ဓာကလင်းအယောင်လင်းအဲ့အယောင်လင်းကြောင့်ဝင်းနေတော့ကြဟာမင်းမောတာပြီးငါတော့သွားမှာပဲဆိုစိတ်ကစိုးနေတာဘုရားစီသွားကြည့်လို့စွဲစိုးနေတော့ကြအဲ့မှာပြတ်တ်ပေါ်ဆင်းချာဆင်းချာအယောင်လမ်းမှာရည်တိုင်ဖွဲ့ချလာခဲ့ပါတယ်ဘေးကကြည့်လို့အဲ့ဒီမှာဘုရားမြတ်စွာ ตรีโตนี่ล่ะตีโตนโตเปโตรตีโตนโตมาพุทธะเมสวาตรีโตนี่ล่ะยาระยุญุเนี่ยไอ้พุทธะตรีโตตีโตนโตสว่าจ้าได้ตุ๊กตันผัดกว่าได้บายตาจิโมอ่ะเล้นมะล่ะมะเล้นเลยโหตุกานะกว่าพุทธะจีอยู่เนี่ยตระเตียเจ้า จิตนั่นแหละปีติฤทธิ์ขึ้นไปทุกขานาก็ลีนในแต่อย่างแหละเลยเอ้อตะเกณฑ์ผู้อื่นนี่ก็ญุ่ญเปลี่ยนไปถั่วขาโยไอ้ตุฏฐานนั้นยอกไปได้จิเบญะยอกไปตุฏฐานนั้นยาสิโลลูกอุยหาสาระเปล่าล่ะอัฏฐรัตตะโกติโยเปล่าเสร็จชิกระดิชิลูกอุยไอ้เราเองก็ทํามาโดนมาตีได้อลองนี่ ချက်ချင်းမတူနိုင်တော့ဒီတိုင်းပဲပြောအဲမြို့အပြင်၆တုတ်တာပေါ့လက်လက်ဆတ်ဆတ်အလောင်းတွေလည်းတန်းစီလို့ရှိနေတာအဲနည်းနည်းအနတ်ထွက်နေတဲ့အလောင်းတွေကလည်းရှိတော့အာပုတ်ဆုံးအောင်လို့နန်းကိုတော့ကတကြူမြုပ်နှံထားတဲ့အလောင်းတွေကလည်းဥကောင်းခွန်ကြီးတွေကြီးကြီးတွေအလင်းအောင်တွေ့နေရတော့ကြောက်စိတ်ဝင်သွားတယ် นารวินทร์ได้บาสิทธิ์ဝင်ทวาบาเลยจ้องสิทธิ์ဝင်ทวาတော့พญาโซเรอายุนี้แทบจะไม่จอกบาพุทธโซเรอายุนี้เปี่ยวทวาโหพญาจีอยู่ลูกตะคาเรสิทธิ์เนี่ยผิดเนี่ยจีนะหมู่ปีติอย่างนี้เลยอเนี่ยแทบจะไม่จอกบาอหมองจอกบาเวลาที่บาผิดทวาบาอหมองจอกทวาတော့จ้องสิทธิ์ဝင်ล่ะฮะ โมมลินนี่เว้ยง่าတော့นอกเปลี่ยนสู้ล่ะผิดทีนเลย
ကျောက်စိတ်ကိုပြီးတော့ဘုရားရှင်သွားဖို့ခြေလမ်းလမ်းပြီးတော့သွားနေတာကနေနောက်ပြန်ဆုတ်တော့မှာဖြစ်ခြင်းလုံးလုံးဘိုးလင်းပြီးဆိုမှာမှာသွားမှာနေတူရင်တို့ကျောက်စိတ်နဲ့တွဲနေတော့ဒုက္ခံဆောင်နတ်ကဩနာတော်ဘိတ်တို့ဖြစ်မြတ်စွာဘုရားအထာဖူးမြော်ရအောင်သွားမလို့ကြံပြီးမှသူ ငါတယောက်ချေဆိုတဲ့အတွေးနဲ့ကြောက်စိတ်ဝင်နေပါဘောတာတဲ့ဒါသနာအတွက်အမတန်အကျိုးကျေးဇူးပြုနိုင်မဲ့တထေးတဲ့ငါဘုရားထံကြောက်အောင်သူ့ကိုကြောက်စိတ်ကြောက်အောင်ကူညီမှဖြစ်မယ်ဆိုပြီးခန္ဓာကိုယ်ကိုယ်တော့ထင်ရှားမပြဘူးအဲ့မှာตายရတဲ့အတန်လေးနဲ့နာတော်ဘိတ်တွေကြောက်စိတ်ကြောက်အောင်ဒုက္ခဆောင်နတ် တတဟတိတတအတ္တတံအတ္တတရေရထာတတံကိညာသဟသတိအာမုကမနိသုံးရလာဧကသဗရဝီတိဟာရတကလံနေကံတိသောလသိအဘိကမကဟပတိအဘိကမကဟပတိအဘိကမနတေတေယောနောပရိကမနာညဉ္ဇတာကအတန်လေးနဲ့ပေါ့ဂပတိဩတတိ တတဟတိတတနိသင်အကောင်မောင်းတသိန်းဒီ၎င်းတတအတ္တတဟတနိမြင်းအကောင်မောင်းတသိန်းဒီ၎င်းတတအတ္တတရိရတအတ္တတို့မြင်းကထားတဲ့ယထာကောင်တသိန်းဒီ၎င်းအာမုကမဏိဂုံတနာဗရမညတောင်းနိပန်စင်ထားကြသောတတံကိညာတဟတနိဒီလပါတဲ့အမျိုးသမီးတသိန်းတို့ဒီ၎င်း เอกัตตมนะวีติหารัตถะพะยาภูโยยะตวานิเรปุคคุเวฉีลั้นนั้นนิเรฉีตะนั้นอีตอละติง36ไส้ไล่ยิงกะลันตะไส้ละกะลิญะเนกันติอะโพมะไถตัมมาตะทีสินอะกองมองตะไส้มีนอะกองมองตะไส้อัตตะรุญีนิกะตะเรยะถาวังตะไส้เนี่ยนาปะปะระญะ နာတော်နေပန်းရှင်းထားတဲ့လပ်ပချုံးဝေးပါတယ်ဆိုတဲ့အမျိုးသမီးတသိဟာတဲ့ဖယားဖူးသွားဖို့လှမ်းနေတဲ့ပုဂ္ဂိုလ်ရဲ့ခြေတလန်းဂရိတတန်တန်နေခြေတလန်းပါတယ်လေအရက်ဆိုင်သွားတဲ့ခြေတလန်ကဖယားဖူးသွားတဲ့ခြေတလန်ကထဲရိုက်သွားတဲ့ခြေတလန်ကဖယားဖူးသွားတဲ့ခြေတလန်လား เอกัตตมนะวีติหารัตถะพระผู้รู้อย่างด้วยตะลันปีตะลันลั่นในพระผู้ปกโกฉีตะลันอีตอละติง36ไส้ไส้ละกะลันตะไส้ลောက်ก็เลยเนี่ยแลกันที่อโพมไทกันเนาะว่างั้นสินตะไส้เมียนตะไส้ยะถาตะไส้ไอ้วรณะนั้นเราเนี่ยปั่นท่าได้ลาป่ะได้อายุตมิตะไส้หาเนี่ยไอ้พระผู้ตั้วได้ฉีตะลันเราดันโบไม่ใช่ป่ะกู ကဟပတိဩတတိတိအဘိကမ83ပါးအဘိကမ83ပါးတေတိယဘိကမနာ83ပါးခြင်းဒီကတေယောမုံမြတ်ပါဤပဋိကမနာနောက်ပြန်ဆုတ်ခြင်းဒီကနောတေယောမုံမြတ်ပါ83ပါးအတန်လေးသာသာရနဲ့ပြောလိုက်တော့အတက်ပါနာတော်ဘုရားတိအာငါပြောင်းခြင်းမှာမဟုတ်ဘူးအဖို့ရှိသားပဲလို့အတက်သွားတာနဲ့ ကြောက်စိတ်လည်းကြောက်သွားတော့ချက်ချင်းဘုံတော်ဘုံတော်မြတ်စွာဘုရားရှင်ကိုကူရတော့မယ်တွေ့ရတော့မယ်မြတ်စွာဘုရားနဲ့စကားတွေပြောရတော့မယ်မတွေ့ခင်ကတည်းကတရားများအင်မတန်ကောင်းတယ်ပါရမီဖြည့်လာတာဆူတောင်းလာတာဘုရားဘယ်သာကြီးတို့ကဘာတသိဆူပန်လာခဲ့တာဘယ်လောက်ကြာခဲ့ပြီလဲ ไอ้พุทธะเลยตริยะก็ชัดชิ้นขันธ์น่ะกูอ่ะอย่างนี้เปลี่ยนเลยล่ะโดยรณีตั้มมีเนี่ยจောက်เสิกဝင်ลาไล่อลินยังก็เปี่ยวไปอหมองยกไอ้ลูกต้องเก่งตรงน่ะพออ้ายจောက်เสิกဝင်แล้วဝင်ในคุณน่ะนัตตะนี่ไปแล้วคุณน่ะอตันนี้เนี่ยอาเปดีโลเนี่ยไอ้มาวีดีวีนี้เปล่าว่าเนาะเนเน่โมทัชะพอ ตีดวงจองเนี่ยจองตีดวงโตอุเทพุทธะตะรินทงเนี่ยญาณพระญาณเนี่ยอซ้อนี่เอ็มมาถะหลุปี้รอลื้นนี่ก็ยิ้นหยาชะพุทธะบาเล่าเลยมาเลยเจ๊ญาณชะตีดวงโตอุเทพุทธะนารวยตะรีวนลาล่ะพุทธะติ
तू ये सुपान गए रहे ने भोगा मिये ने अनिंगा याव तो भोगा रहा अनारवे लजीलु मखोबु पैता थी इहि तू डाडा ओ अमां तू डाडा इहि लालो निदिरा ठाइमा ने नामी खोलाई था पैता जी बे नामी खोलाई था रो अनारवे लजी आ आते हाँ ဟာလူအများသိတာကငါရဲ့ပေးကန်းဆုံးကျဲမှုဆင်းရဲသားတွေကိုထောက်ပံ့နေစိတ်ထားကြောင့်ရရှိတဲ့ဂုံဥပ္ပခေအနာတပိဆိုတာကိုပဲလူအများသိတာကြည်ချမ်းငါနဲ့ဟာမိပါကလွယ်ပြီးဘယ်သူမှမသိတဲ့ဒီနာမည်ငယ်နာမည်ကိုဘုရားခေါ်တော်မူပါလားဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတွေမှန်ငါကို နာမေနအမေအဘိပိဒရငေနာမြေယံအာလပတိယင်းယင်းနိခေါ်တော်မူတယ်တွေ့တွေ့ရင်ဘုရားကိုသိယင်းနိသွားထာထောရှင်လန်းဝံမြောက်သည်ဖြစ်ရဟုတဲ့ကိုတက်ကြတက်ကြယင်းနိရဲ့သိရှိသည်ဖြစ်၍ချက်ချင်းဘုရားကတုကတ်သွားတုကတ်သွားပြီးအဲ့ညံမှာပဲဘုရားမြတ်စွာရဲ့ခြေတော်တွေကိုနဖူးနဲ့တိုက်ဥခန့်ပြီးတော့မှ ตุกะพุทธะเปลี่ยนပြီးတော့မှာရှောက်ထားတယ်နှုတ်ဆက်တဲ့သဘောပါပဲဗန္ဒေရှင်တော်မြတ်ဘုရားဘဂဝါမြတ်စွာဘုရားရှင်ဒီသူခံချမ်းကြံသာသာအတိတ်ခအိတ်သက်တော်မူရပါ၏လားဘုရားမနေ့မောတော့ချိန်ကြီးတဲ့မိကိုမြတ်စွာဘုရားညတော်မှာချမ်းကြံသာတော်အိတ်သက်ရလားဘုရားကြည်ရှာဥမာတွေ့တာယဉ်ယဉ်နီနီဖြစ်သွားတာပါရမီဖြည့်ခဲ့လို့ ဘုရားကမိမ့်ပါတယ်သဗ္ဗရာဝိတုခံတိတိဗြဟ္မနောပရိနိဗ္ဗာန်ယောနာလိမ္မတိကံမိတုတိတိဟုတောနိရုပတိတုတ္တတာဩအမောင်တုတ္တတာယောအခြင်းဟန္တာပုဂ္ဂိုလ်ဒီကံမိတုကာမဂုံအာယုံလုံး၌နလိမ္မတိညိကလိဉ္ဇဉ်မရှိတော့ပေ နေရူပရိဥပရိကိလေသာတွေကင်းသွားပြီဖြစ်ပြီးတိဟူတော်ငြိမ့်အေးနေတယ်ယဟန္တာတွေရဲ့စိတ်ကဘယ်လိုဖြစ်နေပါလိမ့်ငြိမ့်အေးနေတယ်ဖခင်ယန္တာစိတ်အငြင်းငြိမ့်အေးဗျာမနောမကောင်းမှုမနမြအပပြုပြေးသွားတော့တောထိုယဟန္တာပုဂ္ဂိုလ်သည်ပရိနိဗ္ဗာန်ကိလေသာကသိငြိမ့်သွားပြီဖြစ်တဲ့အတွက်ကြောင့်သဗ္ဗရာနိညာမပြအခါခတ်သိ ทุกขันติฉันจันตาอิสสะเอทายะปะเวทะติตุฏฐะตาเตยะหันนาปุคคโคมะยะสิทธิ์หากามกุณีมะลิงจันโนวากามกุณีมาตัดแม่เตสิทธิ์เวทะติชีเตละ မှန်ကြည့်တော့ဦးကိလေသာဥပရိလုံးဝမရှိတော့တဲ့အတွက်ကြောင့်ယဟန္တာတွေရဲ့စိတ်နှလုံးကြီးငြိမ့်အေးနေပါတယ်တဲ့ပိုက်တကြီးတို့ပဲလို့ဖြစ်နေပါလေမကောင်းမှုပန္နမြအပပြုတ်ပြီးသွားတဲ့အဲဒီယဟန္တာပုဂ္ဂိုလ်တွေဟာကိလေသာခတ်သိသူတို့စိတ်နှလုံးမှာငြိမ့်သွားပြီဖြစ်လို့နေရောညာရောအချိန်တိုင်းချိန်တိုင်းမှာ ฉันจันตาอิสสะเนทัญญะเลยไปตาจิโรเผลอไอ้เสเนทัญญะบาลัยตัปปะอัตติโยสิทธะวะวินิยะสระเยตระอุปัตตันโตทุกขันติติอุปัตตันโตทุกขันติติตันเตปัพพงยะเสตตาโพธากะเยยินนิติเวเปลี่ยนไปแล้วเพ้บาเด ตัปปะอโลสงฆ์โนอาตัตติโยตองตังผู้กิเลสมันตะเมียรู้เสตวะอรหัตตะมะเพียงอปิอไปผัดปีไปเพียงแต่ด้วยจองหระเยนะลงนาเรมาตระกิเลสตาจองผู้ลองเนผู้ลองหมู่မျိုးကိုวินิยะอปิอไปเป่ผ่าเลยเสตตะอรหัตตะโกสิทธิ์ဖြင့် တန်တေအငြိမ်းချမ်းဆုံးဖြစ်တဲ့နိဗ္ဗာန်အငြိမ့်တကြီးသို့ပတ်ပုံရအာယုံပြုရောအနည်းရောက်နေသည်ဖြစ်၍ဥပဒံတော်
ကျွန်တော်လဲငါရပါတယ်တပည့်ပါပါနေပါသေးတယ်ကျွန်တော်ရဲ့တပည့်တွေနဲ့ပဲအဲ့လိုဆက်ကပါမယ်ဆိုအိုက်မှာဆုံးသွားတယ်တခါလဲစပယ်ရှယ်မနက်ဖြန်အတွက်ကိုဟိုချက်ဖို့ပြောပြင်ဆင်ပြီးတော့နောက်တနေ့အိုက်မှာမနက်မှာဖယားနဲ့တန်တာကိုဆုံးကပ်တယ်ရသည်ကြိုးတစ်ချိန်မှာဟွန်းသူများပြောရတော့ရောက်တော့ဝင်သွားရင်လည်းသူအချောင်ကူကိုရနေတာယူလိုက်ရင်ရတယ်ကုသိုလ်ဆိုတာမယူလိုက်ရင်တော့
मैया फोनी चौने लीले अबूरो มายูได้กาเวเนี่ยยูได้เนาะตะเมียตีนี่ตะเฉ่ตีนาลีเนี่ยแน่ไล่เนี่ยอุตุวะยาก็ล่ะเวอ่ะไม่กันนี่ตะซะตะกายตีนาลีเนี่ยอ๋อท่านชินตัวมานี่ก้าวเลยอุตุวะยาก็อยู่ได้มายาไม่ได้จริงอะกูตะเมียอยู่อ่ะกูยองกูเวตายินเนี่ยดูไอ้มันอุตุอยู่ได้ก็ยาก็เลยเด้อ่านาระปริญญะเทไปได้จริงมาตะเทเลยแหละไอ้นี่ โซเลกะบิโบราณะสังฆาซ้นพุปิจีโยจีโยสิกกะปุปุโตลาปิรบาชอกกันโลโซรบาเนบงโนจีมารโมวาโอเมสวาเมยาบะกะวาเมสวาเมยาจินดีเมเมียระปิรอีตาโหฉิยันตาโหฉิญูมาเปดะจิโรเปญูมาเลตาโหฉิยันตาโหฉิญูมาปิโกสังฆีนะเมสวาเมยาจีตะบีตานังฆาโรปองเนตัตเตอะดุระวา โวตวาตังวาสุวากะชิงโกติวาติตุลักขณรูปะพะยาตาวุฒิโกตาธนามะยองเตวุไปละดิยาตะโยเยน้อมมายอกกาดาวิโยตาวุฒิมาเมสวาพะยาเยตะบีตาสังฆารโญญาญญะเนตะกวาอะกุละเมวาเรวาสุวากัปปุลักขณรูปะตะบีโกสีเซนมาพะยาโซรอญัตตะพะยากะเลตาวุฒิมา ตาธนาทุ่มแม่อี้โหเวทัจจิโรยมีหนอหมู่รอดจาโรมาไม่ตะเลซอรกะหะปะติโอตะทิตะตะกะตะญัสสะภิญชินโตมีดีตองญาการิอัตตัมปะลันนิไต่ไฉญญะยะมาอภิรมันติมวยเหลียวเปาะไบตองหมู่จาบาเรพะยาชินโตมีดีสุญญานะเนียมามะมวยเลยอูเรอัตตันไต่เตเนียเร พญาရှင်โนมวยเปรดาเบลูเนียแลนารวินตะเนี่ยฉะฉินตะโบปอกเดอินญาตัมภะกวะอินญาตันทุกขะตะภะกวะโบหนอจ้องสงนะโกกงเนี่ยปิสงโจจัญญ์หนอญะพะยาอินญาตันพะยาตะบี้โรนาเลบะบี้ตุกะตะซองโตเตยะสะกะกงหอเปาะปะตะซงมะระมูระปะตะเมสวะกะอินญาตันพะยาตะบี้โรติบะบี้ พุทธะเปรโลเนียนิดแต่แกซัวตีบาพะยาไอ้มาวาสุวากัปปุพุทธะก็ลักษณะแลตีวันตาซัวกองยาบวรไกษะได้ขัดแย่งๆปี้อ่อนลุกอยู่ชิชิบาวุฒิโหปลี่ยนมาเลยเปรตจิโรเผยโหเปลี่ยนมาเลยตาวุฒิโหตูเปลี่ยนแค่ขาโกงเด တကယ်အကြီးအကျယ်ကုန်တယ်ဆိုတော့တိတဲ့အတိုင်းပေါ့ပြည့်စက်ကျိုးလေးနိုင်ကြရဲမှာဘဟုမိတ်တော့တာဝုတ်ထိနေရာတကြိုးကလေးဆယ်ငါးယူဇနာဝေးတယ်လေတဲ့ငါးယူဇနာဆယ်ယူဇနာကတော့အယူဆတဲ့မျိုးရှိပါတယ်ယူဇနာကိုတချို့ကရှင့်မှန်လို့ယူဆကြတာရှိတယ်တချို့ကလည်းဆက်နှမိုင်ယူဆကြတာရှိတယ်ရှင့်မှန်နဲ့စဉ်းစားကြည့်ပေါ့အဲ့ဒီ50ငါးယူဇနာဝေးတယ်ဆိုတော့မြတ်စွာဘုရား ตางาอันนี้เนี่ยจั่วไปวีลุนเนี่ยขยี้มาเอ็งอปั้นผีโหน้าหนีโหจ้องส่องนี้นั้นขยี้มาโลเมน้าหนีเนี่ยจ้องส่องโลเมเนี่ยตัวเราตรงไหนนี้ตัวเราบะหุไม่ต้องไม่สวยแล้วป้อไปตะบะหุตะหายอเลยอป้องเต็ดๆป้อล่ะพี่รออาดีย่าวาซ้อเลยโอสาเหมียวเลย ไปสั่นป้อได้อ่อนเมียนในแก่กงเกยนี้สรบาญ้อมมาดิตาวริเปลี่ยนช้าเเละมาลังไกยมาตุ้มไม่สวยเลยสิอกองต้องเจญญะตวาดาเอยาอ๋อไม่สวยรอดอป้องเต็นโลอารามีเมษวาเพียงเดอารันรุโกกระโรธาปูจาโลวิหารีจ้องโลโกปฏิฐาปีฐะตีเสยะ6จา9นี่จ้องนี่ 6จา ทานานิทานะก้าวรู้รู้ก็ปัตตปิฏะปิฏะรู้ดีเสยะรู้ผิดเสยะรู้โลกิโลกะนี้มาปุฏโฑอุปันโนพะยาป่วนเนวีโลกะนี้มาบาป่วนเนวีแลไปได้ชื่อยาตะโยมมาป่วนเนเรพะยาอ๋อทีเนไอ้ฌานเนี่ยไม่ติดหู โลกมาพยาป่วนเนวีโลกกวาโตเมสวาพะยาရှင်โกมายาจนุติ นิมันติโต
ตาวุฒิมาวาสุบุตรเป็นเพิงอเขวีอิมินะมะเกนะหอรีลันเพียงอาเกษิตะริเมสะเปียจวาเมนโนมูลาวาลิมิไม่ฉิโตนาติจองนี่ชอกจาโอสาญองเนี่ยตะเนี่ยเปล่าล่ะสู่တော့ไอ้มาหาจะจ้วยๆลาเฮโซปี้มาเตยุสนาโหเบ้ตะนี่จ้องสอจะชอกชอกจาไอ้มาตัวเนี่ยวาสุอะมีมา จ้องแต่เต็มโซเบ้มาตาวุฒิเลยเปลี่ยนยอกก็မျိုးอนันต์ปัจจิမျိုးอภิญญ์ปัจจิตรงญาการิติสิทธิ์เนี่ยตถาคตเพียงရှင်นี่ปิฎกันติมุ่ยเหรอเอติสิทธิ์เนี่ยမျိုးปัจฉาเลยวุ่นจิปัจฉาเนี่ยสว่าเพียงนี่เนี่ยเนี่ยฮะเบลูเนี่ยผิดมันแล้วสิทธิ์กูเนี่ยสู่พอจิ กามตอยวามะนิวะอติตุริมะเวลุเนเนียยวาเนมะเวลุเนเนียไปซะจิโรเบลุเนียเนี่ยนะอิสสะตันลียวาเนนีแลมะนีลุเนเนียนีเนโชญญะเนี่ยว่ะอ๋อโหเอียนเลเมียเยยันฉิแลจ้าหึ อันนั้นเนี่ยไอ้อย่างแห่เตยนาเรามีมาชาอปุจ้าเลยเจ้าเนี่ยไอ้เนี่ยนี้เนี่ยเวทีก้าวมามะล่ะกามตอยวามะนะอิสสะตันนี่นี้แลมะนี้ลุนเนี่ยเนียเด้พี่รอกามนากามนะตัมปันนะตวายีลายีลันเนี่ยลွယ်กูเด้เนียอัตติกะนะอัตติกะนะมนุษย์ตานะอภิกัมมณียาพระอัตรเนียชาละ ญาติว่าเป็นผู้เหมาะหลู่ได้หลู่ได้หลู่ได้ตั้วหยอกยินแล้วอศีปีเมเนียชาเลยล่ะเส้นซาชาเย็นเนี่ยตูตีๆชาจ้ะต้วยเลยล่ะพุทธะด้วยเอจ้องแก่ตีเมพระเนี่ยตังกะด้วยสอปีมาดีวันนี้กรรมอัปปากิณะหลู่ตูรีเนี่ยย่อจวนมณีได้เนียนี่กรรมหลู่ดิชุบๆๆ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 ๆ
ဒီတဲ့နေရာညဆိုရင်ဘာတရားမှာလဲနေဆိုရင်လည်းလူတွေစုပ်ကွေးမနေဘူးညဆိုရင်လည်းအတန်ပလန်နေတေးနေတဲ့နေရာတဲ့အပန်နေကိုတန်အုတ်အုတ်ကြက်ကြက်တခါလေးဆိုးညံပြီးတော့ကာရာအိုကေရန်လေးကြားနေတဲ့နေရာတော့မဟုတ်ရဘူးတဲ့ဟိုကကတော့ရှင်းမအောင်ဘောင်းကျောက်ကမှန်းကြည့်တော့ ကိုကတော့ကာရာအိုကေရန်ဘယ်နာမှမရှောင်မလို့တော့ကျွန်တော်တို့ကဟိုးရန်ကင်းတော်အရှိရောက်ခဲ့ပါဒီရနေဆိုရင်တော့မြို့တောင်ချေးကိုရောက်လာတယ်မြို့ရှိပါတော့အဲ့မှာဟိုင်းတဲ့ဒကာမတွေကြာပူပုံနေတဲ့လာပြီးတော့ကြောင်းလုံအားပေးနေကြတာသိပါပဲဟင်ကမနာကမနာတန်ပန်လမ်းကြောင်းကသွားရေးလာရေးနဲ့တင့်တင့်တော့လွယ်ကူအောင်လာဟိုလမ်းပြင်နေတာပေးတာတွေအခုဦးဇင်းအဲ့ဒီမှာဒီနေ့ဝါ တော့ရကြောင်းမှာဝါကပ်ဝါရင်းစာရေးပို့ဒရင်ကျွတ်ရစာဟုတ်နှစ်ဟုတ်လောက်များထွက်နိုင်မလားလို့ကွန်ပျူတာနဲ့ရိုက်ပြီးတာကိုစပြင်နေမရဘူးဖြစ်အဲဒီနေ့တော့တော့ရကြောင်းဝါကပ်တယ်လို့ပြီးတော့ဝါကပ်တော့လေဘိုးရလို့ရှိရင်သွားရေးလာရေးအတွက်ကအဲကားထွက်လို့မရဘူးချောတယ်အဲတော့အခုလမ်းပြင်နေတာဒီရပါကအများကြီးပါလာပြီးတော့ လုံးအားပေးရမယ်မိတိပါကြောက်ပြုံနေတဲ့ဝက်သားစိတ်သားရိုးနေတော့အခုဒီနေ့ပဲမြင်ကြတရားစကားကွန်နေတရားစကားပြန်လာတယ်ဟမ်ပေးတဲ့သတင်းကောင်းပွားလိုက်ပြီးကြောက်လို့အားပေးပွားကိုကြောက်ပြုံပြီးတယ်လာတယ်တိတ်တိတ်တဲ့နေရာပဲဗျာလူသားသူတန်လေးဟိုဆူညံနေတဲ့နေရာမျိုးမဖြစ်စရာကိုပတ်ချမ်းလိုက်ဘယ်နေရာသာတွေ့လို့ဆို ဇေတမင်းသားရဲ့ဥယင်ဗေမင်းသားရဲ့ဥယင်ဇေတမင်းသားရဲ့ဥယင်ကိုသွားတွေ့တော့ဒီနေရာဟာတင့်တော်ဆုံးပဲငါဇေတမင်းသားနဲ့ဆွေးတွေးမှဖြစ်ဖြစ်ဆိုပြီးတော့အဲ့ဇေတမင်းသားကိုသွားတွေ့ရှင်းပါတယ်ကျွန်တော်ရာဇယုတ်တဲ့ကုံရောက်ကုံကိစ္စတွားမြတ်စွာဘုရား ပွင့်နေပြီတဲ့ကျုပ်ကိုယ်လေဟုတ်တယ်တန်တာဆုံးကတ်ခဲ့ရပါလေကျွန်တော်တို့ဘာဝတိမှာလည်းပဲဖယားနဲ့သ
ตันตาตาธนาท้นเด่เนี่ยลูกจนุกก็มีนาไปดังนั้นญาติญาติเนี่ยสังฆาโรคุลาเมวารินโหเด้จนุกก็ตาวที่มาวาสุวากัปโพจนุกก็ก็ตื่นชาเกไปเด้เห็นล่ะญาติญาติเพียงชินรู้ดีๆตุญญาจารีอภิธรรมติอัตตันติฉิกเนี่ยมามวยเหยอเลยลูกพระยาโกเรงก็เลย ไม่ไหนเด้ไอ้เนี่ยเต็ดต่อราชาไล่တော့เต็ดอู้เย็นมั้ยด้วยเด้เอ้อล่ะจนุกกูยอมมาล่ะอืมยอมไหนมาอู้เด้ปรมาเทศน์เนี่ยยอมผู้ซะไม่ไหนมาอู้เด้อแก่นี้เนี่ยอัตตะเมียงวยนี้ที่สัตว์ปี้รอวยเนี่ยขึ้นปี้รออยู่ไหนมั้ยส่วนก็อย่าต้องยัดกันอย่าบาเด้เปล่าเลย ตัวพี่อ๋อเข้าทรงจักรดีเจ้าไต่กูพี่อ๋อเจมเลยทรงจักรจ้ะတော့ဒါပြင်တင်ဦးရင်ကိုကျွန်တော်ယူပြီးပြီတဲ့ဟွန်းမယောင်းသေးပါဘူးတဲ့ယူပြီးပြီတဲ့မယူပါသေးပါဘူးညင်းတယ်တဲ့ဟောယူပြီးပါပြီတဲ့တရားဥပဒေအရယူပြီးသလားမယူပါသေးဘူးဆိုတော့လက်ဆိုတာသိနေတယ်အဲ့ပါဟိုတရားဆုံးဖြတ်တဲ့အမှန်ကြီးတွေမေးကြည့်ပါ ဆိုတော့အမှန်ကြီးတွေအစ်တာပေါ့ဆေးတာပေါ့တင်းကမေလို့ပြောလို့လို့နဲ့အင်းဝေးအတပြန်ချင်းထိစက်အောင်ခင်းပြီးတော့ယူနိုင်မယ်ဆိုရင်တော့ငွေခင်းဝယ်နိုင်မယ်ဆိုရင်တော့ရနိုင်တန်ကောင်းပါတယ်လို့ကျွန်တော်ကပြောမိပါတယ်ဒါဆိုရင်တင်းကအဖိုးဖြတ်ပြီးသားဖြစ်နေတယ်လေတင်းဖြတ်တဲ့အဖိုးကိုလည်းသူကဈေးမှမရှိတာပဲသူရတယ်ပေါ့ဆုံးဖြတ်တာဟန်ကြွားဝမ်းတာကြွား ချက်ချင်းလဲတို့ရအဖို့အလုပ်အကုန်လုံးသွားဘန္တာတိုက်ကိုဖွင့်လှဲတွေနဲ့ငွေအာသာပြားတွေအကုန်ထုတ်သေးဇေတမင်းသားရဲ့ဦးရင်ကိုပွဲသားကြည့်လို့ရနော်ပိုက်ဆံရင်တပြားနဲ့တပြားတပြားနဲ့တပြားထိစက်ခင်းပြီးတော့ဝယ်ရတာငွေနဲ့ခင်းပြီးမိဝယ်တယ်ဘာနဲ့ခင်းပြီးပါဝယ်တာ ပါဆောက်ကိုယ်တော့တရားတရားမကောင်းလကောင်းလားတရားတို့ကျွတ်နေတော့မတိမ်မရေးပါမတိမ်မရေးပါပဲဟိုလူတာနာလုံးမယ်ဆိုရင်ညာတော့အပြင်မအောင်မြင်ရဘူးဟိုအကြောင်းငဲရဒီအကြောင်းငဲလိုက်ပေါ့လေအိုးမကြမ်းကြီးမမကြီးဆိုတာရှိသေးတယ်ခါသိဖြစ်ပေါ့မပြီးရဲ့လက်ကပြီးရပါဆိုလို့ရှိရင်တော့နေ ယူရပါဆိုရင်ကိုယ်လိုက်တာအခုအနာရဝေနေရတော့ပေးတတ်ကြီးတို့ပေးရဲတဲ့သူပါနာရဝေနေရဟာဘယ်လိုလိုလဲပေးရဲတဲ့သူဆိုရင်တဲ့သူဝေတိုက်ထုတ်ပြီးတော့မှအတပြန်မြေပေါ်မှာခင်းဆက်ရှိတဲ့ကိုင်ဘယ်လောက်ဖြန့်ခင်းပလိုက်ပါလဲအဲဆက်ရှိပေးလို့ဟို၃ပါတယ် ဒီနေ့အတုံးနဲ့ပြောရအောင်ဆက်ရှိဒီကတော့ကျင်းပါပေါ့ဒေရုံကြောင်းတိုက်ကြီးနေရအဲ့ဒီမှာနောက်ဆုံးတစ်ခေါက်တိုက်တဲ့အခါကျတော့တကယ်ကိုပဲဒေရုံကြောင်းတိုက်မုတ်ဦးလုံးမဲ့နေရခင်းတဲ့အခါမှာတိုက်လာတဲ့ဒီတစ်ခေါက်ကဒီတနေရာသားလေးမလောက်မမဖြစ်အစင်းမတင်ဘူးပေါ့တခါတည်းနဲ့မပြေသွားတယ်နောက်တစ်ခေါက်ပြန်တိုက်ကြည့်တယ်ဒီနေရာလေးပြစ်အောင် ထပ်ပြီးတော့ချက်ချင်းကငွေနဲ့ချင်းအဲ့တော့ဇေတမင်းသားစဉ်းစားနေတာနာရဝေတိရဲ့အမှုရာကြီးကြွတယ်ကြည့်တယ်တမနောက်ငွေပုံအောင်တုံးပြီးတော့ဒီမြေကိုသူဝယ်ဖို့ထောက်ရင်တဲ့သူပြောတယ်ဖယားဆိုတာအညံ့သားမဖြစ်ဘူးသူလုတ်တဲ့ကိစ္စဟာယုတ်ညံ့နဲ့သဘောမရှိနိုင်ဘူးတဲ့ တတိယနာဂင်ပြေနေပါတော့လေမတိုက်ခိုင်းပါတော့လေဒီတနေရာလေးတော့ကျွန်တော်ကိုပေးပါဟာလေကျွန်တော်လည်းကုသိုလ်ပါဝင်မရသေးဘူးမဟုတ်ဘူးလုံးမဲ့နေရာအဟိဒါကြီးပဲနေရတော့အဲ့မှာပေးတဲ့ကြီးတော့အတူယူဖို့ကောင်းတာလေးရှိတယ်နော်သာသနာမှာသာသနာဓာရီကသာသနာပြုနေဆိုတာဘယ်လိုစိတ်ထားတယ်လဲဆိုတာအနာတပိန်တတိမှာအတူယူစရာသူစဉ်းစားတယ် အယဇိတုကုမာရဟောရိဇေတမင်းသားအဘိညာတော်သာဝတိမြို့မှာခင်ရှားတဲ့ညာတမနုသောလူဒီများတဲ့ပုဂ္ဂိုလ်ပဲ
ပေးတာလူကိုယ်ပိုင်ဥယျာဉ်ရှိတယ်ဆိုမှတော့လူသိမများပဲနေပါမလားဇေတမင်းသားအင်္ဂလန်ကြော်ကြတာဟုတ်လားအဘေညာတော့ချင်ရှားတယ်ညာတမနုဒ္ဒလူသိများတဲ့ပုဂ္ဂိုလ်ဖြစ်တယ်အိမသမိတ္တမဝိရိယဟောဒီမြတ်စွာဘုရားရှင်ရဲ့သာသနာတော်မှာဧဝရူပနံညာတမနုဒ္ဒနဲ့ဇေတမင်းသားလို့လူသိများတဲ့ပုဂ္ဂိုလ်တို့ ပါသာရောကြည်ယူလာရင်ဒီမဟာတိကိုအကျိုးကြည့်သူများနိုင်လေအဲ့တော့ဘာပဲဖြစ်ဖြစ်သာသနာအကျိုးများရင်ပြီးတာပါပဲငါနာမည်နဲ့ကြောက်တိုက်ကိုမဟုတ်မတက်ရရင်နေပါသေးတယ်ပိုင်တဲ့ကြီးဆိုင်ဘုံမတက်ရရင်နေပါသေးနာရဘိတ်တစ်ခေတ်ကဘာမတက်ရရင်နေပါသေး ศีลตะเมนานุฉินชาได้ปกปู่ฤตาธนาจีอยู่ล่ะตาธนาတော့ด้วยอโจญญาနိုင်เนี่ยงะนำเมมาปายเลยနေပါสิอตุอยู่เสียมากังหูล่ะอาตะกันมวยสั่นชิดตะฤทธิ์ဖြန့်ခင်းပြီးတော့မြေဝဲတာเจ้าနိုင်นำเมတက်ရင်อนาระบิเจ้าလို့တက်ရမှာပေါ့ပဲတဲ့ဘုရောนาระบิเจ้าဟုတ်ရဲ့လားဘာเจ้า เสด็จเมนานะมาปานารบิเนี่ยไม่ป่าวตุ๊ดตะเลยไม่ป่าวเปตะทีดาโกจี้ยินตูงวยอัตตะเปียเสร็จชิกรีเนี่ยญีเวปี้รอจ้องท่องเลยโซรามาทินปอจอจ้างหลูได้ใส่ชื่อล่ะอ๋อเปตะทีจี้อยู่อุตุอยู่งั้นน่ะเมเนี่ยจ้องได้นำเมไม่ได้เนบะสิทานาอจูญาญเห็นตอบีคิดผู้ก้าวเนี่ยใส่ เมียนโลโหลีซะบ่ก้าวเนี่ยสิทธิ์ตาอตุอยู่บ่มาก้าวล่ะนี่คือพระพุทธบาทาดิโตรมญาญหลูจะบาเยอโลยีดิอตันยีดิหลูจะบาเยจุจะบาเยสินดิเนเลเลจะบาเยเต็งม้องญาซะอกงจะขันพี่รอหลูจะบาเยโตดอโตดอเบงาตะไบปะเยกายา ခံရှင်ပြုတ်ကြည့်လိုက်တော့တပိတ်ကပလတ်စတိတပိတ်ကောင်းရင်ဓာတ်ကလည်းပလတ်စတိကောင်းရင်ဓာတ်ပဲတကြီးသပိတ်ပြတ်ပါမလားစဉ်းစားဖို့ပြောနေတာဟင်ချင်းကြီးနဲ့လှည့်တဲ့အလူပရိကရာတကယ်နေရာကြတော့ပလတ်စတိတပိတ်ပလတ်စတိကောင်းရင်ဓာတ် အဲ့ဒါပဲသာလို့စဉ်းစားကြတယ်ဒီအလူဟာအကုန်များပြီးတော့ကုသိုလ်မနေဝလနေတာအဲ့ဒီအလူမျိုးဟာပါရမီမြောက်တဲ့ကုသိုလ်ဖြစ်ပါအောင်မလားတဖြည်းဖြည်းပါရမီမြောက်တဲ့ကုသိုလ်ဆိုတာဂုံနေပကသနာရေရှည်ရမတင်ပါလူစီတိန်နတ်စီတိန်မြမစီတိန်မတောင်းတပါလောကီစီတိန်မတောင်းတာဝုကင်းရဒုက္ခ โอนาติกิ้นหยาดุขขะญิ้นหยาเนบันเยถอกปั้นဖြစ်ပါစေပိဿတိဘာကုံမလို့ကျွန်တော်လုတ်တင်လုတ်ထိုက်လို့ကိုလုတ်တာဘာဖြစ်လို့မှကြွေးတာမဟုတ်ဘူးဟေသူတို့ငတ်နေတယ်အဲ့တော့ငတ်နေလို့ကိုအစာပြေစေခြင်းလို့ကြွေးလိုက်တာကဲဒီစေရနာမတန့်ဘူးလားအဲ့ဒါမှပါရမီကုသိုလ်ဘာကုသိုလ်လဲ ငါနာမည်ကြောင်းတိုက်မှာမတက်ရင်နေပါစေဇေတမင်းသားလို့ကြောကြတဲ့ထင်းရှားတဲ့လူဒီများတဲ့ပုဂ္ဂိုလ်တွေဟောဒီမြတ်စွာဘုရားရှင်ရဲ့သာသနာမှာကြီးညိုလာရင်သာသနာတော်ကြီးအတွက်အကျိုးများမယ်လို့တွေးပြီးတော့ယူပါပြုတ်ဥဒ္ဓပါဝင်ပါတဲ့စွမ်းနိုင်သလောက်ပေါ့တဲ့ချက်ချင်းပဲပြေးတတ်ကြီးတို့ရေအင်မတန်ခန့်ခဲ့တဲ့ကြောင်းမုတ်ကြီးဇေတမင်းသား ตีชอบไล่ไปมาไอ้เจ้านั่นแหละโทรไล่บาเจ้าเนี่ยสีดวงเจ้าเนี่ยอกุฏิไปได้ล่ะปิฎกตรเลยมาเอกันตมยังมะกวะตาวุฒิยังวิหรติเสตวะนิอานัตถะเป็งกิกัตตะอารามิเสตวะนิตากะหมู่ยินโหชั้นป้ายชินเนี่ยนั่นแหละ ပါရမကောင်းဖို့ပေါ့လေအနာထပိဋိကတအာရမိအနာရမိတို့ပါဘူးလား
Tapi di jauh dari ma kamu kudu benya. Eh, kudu sih, kopiak. Di luar tak ada apa. Ero beda juga, ero adu juga. Bagaimana jual apa? Cecah mesyuarat mina kali, emang kan ceh muka itu di sapiro. Sampuk cula itu, zirawan jam, bajau malik. Achago doga galama anata pindiko Senye mwedi dukha yogi akuya mere senye rareho Sawe sawe awo ate sare Sonye zaya pikan zareho yeye yoyo Pikan zate atwajo anarawe ami shiro gabari ujwari Palokale sura Zita wani zita minaya uyene ma Viharikarapiti yongzamni saupi Pari saupale Viharilu Bahu ne pyore Viharanu ego ne mpyo udaki Siro jangdai jire ma anarami saupte chanwate Jangela amyayi Amyayi Jangne ma paeta jiro e Jangne ma haupa bu Parivinani karapiti kyaunye paramungole jajanana tata yaya Adima paramungile tisao Kodake kyaun daga pao Pautene niyari maleve Daga mautire ya tisao Tade nadura upachana tanayo Suweya saya jwi Ubo nirema ubo la sane ubo teri Aima Tanya bupo. Tanya atukya bupo. Aima kamatan jau nego. Aima. Jenji jenge sombo. Wasa kuri nego. Kapiya kuri niya. Tanya jau nge nego. Senyana nego. Angharari senyam shakure. Paisa. Akko. Lo atari bu. Bama majaya on. Yiru ni ture. Angharari yicho. Yicho ene. ชาวเดลีต้องการยืนยันตัวเป็นอะไรสุดที่เราหน้าอย่างนี้ทำไมยุคนั้นมันจะจีเลยเป็นชาวโลกมาเรื่อยๆอนาคตเป็นแบบนี้ปัจจุบันเลยยาวเดินทางเนี่ยชาวเดลีรู้อะไรอากงรู้อะไรอ๋อเฮ้ยเจ้ามาชาวเดลีโกขมาอูรู้ชาวอามามาดิมีรู้อะไร ปิดาสุมานามาดาสุดูแลชารีดูอัตตาโอ้เนปีโรตัดยาวเนปีโรมีเจอวีดีตัวเนยีลังกันเนชามยาชีเนยีจันเนตะคู่เรล่ะอันยาอีล่ะยาวเลยกันอนาถเป็นอุตุอยู่จ้ะตาดานาจิวดาเป็นอะไรรู้ป่ะจิวดาเล่ เอ็ดดิลุมัดโตมัสุเย่เย่ย่อย่อปีเย่ส่วนเย่เลยสิมิวสิลุยัสวาพิยากาทายกะอิระเดปีระยานารเวงเทโกบาอิระเดปีระเลยเบกเวียนอมยาอุเชตารูอานาจาปีดิโก อนาจาเป็นดีก็อากุยามเนรเสียดาริโกสาวเวสาวเวอภิวาสาเรเปรยาสุเดียริโกเยเยโยโยปิกันสุนเจดาโกตุจัตโตเงินนันยิสุจัตตาอมิชิโกเยริระโยกะหะปะริอะจินตุเจดีอะดิชิบาวิอิมะมะงามยะจินตะวะตะนะสุมะสะกะโกไลนะระจะโกโน อุปาทกานะยรณะตุมะกุสีกะโกไกยะโกโนทายกานะตารณะด้วยสวนติงังจองเสลีวาโตลุอัยยายะปิสสีริโกหลุรันฉอบปันตะจะโกโนธรรมปิรตนะปิยะสวนยะหลุยะระโกเปียวมุ่ยเนยะเรตะการิเรมาอิระอิโตตุตะโตกะปะติ อิสุจัตตะอะมิสุระอนาถะเวนะเถรีติเอกังเอโกติอัตตะลุงสงอะเมสุญญิเปปะเวระโลตะทานะโลโรเสยาพะชินติทายะกะเอระระกะฐานีทายะกะอิระระโสระอะยาชูไนฉะเวติงังสวะโดยคันฉะโรไลปะเวระเถรี
ตะนอกหลูโลปวยตะเจรุยซ้นเยเดใส่ชื่อโลบาเอระเดยะวีทายกะเอระเดนั่นน่ะเป็นในนี้อ่ะนี่เนี่ยสาเรมาอนั่นชื่อชื่อเจ้าตะคาหมอบุญาเจ้าสาเกยเจ้าดีตะคาเวยะเลยละฉะตะคาเวยะน้อไม่อยากเอ้อล่ะเนี่ยเจ้าตะคาขอเลยเอ้อล่ะนี่บาขอเลย ตัวเจ้าตะคาหมอบูบาบาเลยเจ้าตะกาเด้อเปยตะดิเทวติกันนี่ไรนี่ไรดีนี่มหาอุปัฏฐานานี่เกษตรดีโหราญาติตะนี้3ข้อยောက်กายตัวเตเรเลยเจ้าไตจีก็ตะนี้เบนะข้อยောက်มาได้เลย တနေ့သုံးကားတဲ့ခင်ဗျားတို့တစ်ချင်းနေခဲ့တော့တနေ့တကောက်မှန်မှန်ရောက်ဆိုင်ထားခဲ့ဟမ်ဗုဒ္ဓဟူဖြစ်တဲ့ကျင်ညိုတဲ့စိတ်တနေ့ဘယ်နှခေါက်ရလဲတနေ့သုံးခေါက်သွားတော့လည်းပဲတုံ့ဆန်းဟာတော့လက်ကြည့်သက်သက်နာကရဘောဘေရုံးငါမှာမသွားဘူးပါလက်ကြည့်တစ်ခေါက်သွားပေးတာကြောက်သွားတော့မယ်ဆိုရင်ကိုပဲ နာရဘိနုဝိသာခါရောသံဃာတော်တွေကလည်းသိချက်တာဒီတခါကြီးတခါမကြီးနဲ့သံဃာမကြီးနဲ့တိုင်းရင်းနေတာကိုယ်ရင်လေးတွေဆိုလို့ရှိရင်နာရဘိနုဝိသာခါရောသူတို့အဖိုးအဖားတွေလေအရင်ချက်တာနာရဘိနုဝိသာခါရောကလည်းကိုယ်ရင်နေရမ်းနေသူတို့သာသမီလေးတွေမြေးလေးတွေကိုချက်တာဗျာသိရင်းနေတာအဲ့ဒါကိုပါဠိလိုပြောရင်တံဃဝန်လပါလို့ပြောတယ်ပြည့်တဲ့ကြည့်ပြောကြည့်လား တန်ခါဝန်လပါတန်ခါဆိုတာသံဃာတော်များနဲ့ဝန်လပါဆိုတာယဉ်နည်းတာလူတိုင်းသံဃာနဲ့ယဉ်နည်းရလားယဉ်နည်းဘူးလူတိုင်းမယဉ်နည်းဘူးဘာဖြစ်လို့လဲတန်ခါရဲ့အကျက်ကိုသိသိတာဒီကြောင့်ကြောင့်ပါတန်ခါတော်များဘာလို့အပ်တယ်ဆိုတာကိုသူတို့မင်းကြမလို့ရှင်များဘာလို့လဲဗျအဲ့လိုမေးတဲ့တခါဓမ္မကြီးကမပါဘူး ဘာလို့လဲဆိုမမေးနဲ့ဘာရဲ့ကြီးလို့နှုတ်ဆောင်တဲ့အင်းဖရာတပိသာပြောပါမို့ဘူးနော်ဘာလို့လဲပြလို့မေးပြောပါမို့ရှင်ဖရာပစ္စည်းလေးပါလို့အပ်တဲ့ခါမှာတပိတို့လို့ဖိတ်ပါတယ်ဗျာအမေးရှိပါလို့ဖိတ်ထားရင်တော့ပြောပါမယ်ဖိတ်တယ်ဖိတ်မထားရင်မပြောပါဘူးဆွေမျိုးလည်းမတော်ဘူးဖိတ်လည်းဖိတ်မထားဘူးညာတိဆွေမျိုးပေါ့ပဝါရိတအဲ့လို ဖိတ်မှန်တကပြုတ်ထားတယ်ဒကာမဟုတ်ဘူးဆိုကျွတ်လို့မလူမခံကောင်းဘူးပဲသဘောပေါက်ရဲ့လားအဲ့ဓာဒီကိုနားလေတဲ့ဒကာဒကာမတွေတဲ့ဗျာနားတော်ဘိန်တို့ဝိတာခါလို့ဗျာဖယားနဲ့တန်ခါနဲ့နီးတယ်ဆိုတာအဲ့လိုတည်တာအလိုက်တည်တာမေးမနေဘူးဘာလို့လဲဆိုတော့အော်ငါကြောက်တာလို့ရှိရင်ကိုရင်လေးတွေကမုံပဲတည်တာညှို့မှာဒီတိုင်းမတော်မနဲ့ခင်းသွားရင်အချမ်းပြုတ်ရာကုတို့ စားကြလို့ယူသွားတာခဲပဲနေတဲ့သုံးဆောင်ပြီးတော့နေတဲ့သာစပ်ပြီးနောက်ပိုင်းမှသွားတယ်ဆိုလို့ရှိရင်တပ်ပြီးနဝနေတာဒီနိဘေသစ္စာနိလို့စာကပြောတယ်ပြားတို့ထောပတ်တင်လဲလို့အဲဒီရှေ့ပြည့်ပြည့်လို့လှူကြယူပြီးသွားတာတာဏတမေညံ့နေကြမှာတဲ့ခေစံတို့သွားတဲ့အခါကျတော့ညံ့နေကြသွားတယ်ဆိုလို့ရှိရင် မလကန်ကဝိနိပနဝဋ္ဌာဒီနိစာကပြောတယ်အစုစရာပန်းလို့အဲ့ပါဟိုနတ်သားတို့ပြီးတော့ကြတော့သင်္ကန်းချုပ်ဖို့အဝတ်အထည်အပိုင်းအစတွေဘုရောတန်ခါသင်္ကန်း ready made ဆိုရတာကရှိတာမဟုတ်ဘူးပဲဖတ်လို့အဲ့ရလာလေးစုတ်ထားပြီးတော့ဝိနည်းနဲ့အညီတရာချုပ်ဆက်ဆိုးပြီးတော့တက်ခေါက်မှာဆိုးပြီးဝင်ရတာဗျာကိုခဲ့မှာ ready made အခုတော့တရားဓမ္မတွေသရတရားအကောင်းကြတော့သင်္ကန်းနဲ့ဇုံလိုက်ပြန်လို့ဆိုတော့ဇုံလိုက်ရအောင်မလွယ်ဘူးဗျအဲ့တော့အဝတ်ထည်လှုပ်ပဲတန်းကိုညံ့နေတော့လှူဖို့ယူသွားတာလေတနေ့ဘယ်နှခေါက်ရောက်တော့ဘသူပါလဲအဲ့မှာနေတိုင်းနေတိုင်းကြောင်းနေသွားလူကအိမ်ကိုကြည့်လိုက်ပါဦးလားအိမ်မှာပြည့်စက်ကြီးလို့ဒီသံဃာ900ဆန့်မန်းတက်ကြီး အဲ့ဒီအနာရဝိနေတိအိမ်မှာဘိသာတော်ဝင်လုံကဝင်ထွက်လုံအားဖြင့်ဖုံးပေးဘေသာကဖြစ်
ဖြစ်တယ်တန်ခါ900အမြဲတမ်းဆွမ်းဝတ်တည်ထားတယ်ဘေသတလကပတ္တတတ္တနိစာရံဆွမ်း900ကိုလကောင်းဘေသပက္ခိကပတ္တတတ္တနိလာဇပက္ခလာဇပက္ခမှာအထုလှူတဲ့ဆွမ်းအုပ်900ကြည်စားဘေသတို့ရာကုစေရံရာကု900ရဲ့ဆံဝတ်တီဆံဝတ်တီယူထားတာဘေသဒုရပတ္တတတ္တနိအငြင်းတဲ့ဝတ်တီထားတဲ့ဆံ900ဆံအုပ်900တန်ဃာတို့ဒီအပ900ကျွတ်ပြီးတော့အချိန်မရွေးဖုံးပြီးလို့ကြာဂိုင်ဘယ်လောက်ချမ်းသာမလဲဆိုတာလည်းစဉ်းစားနော်တန်ဃာ900နေတိုင်းကတ်ဖို့ဆိုတာဘေးတကြီးလွယ်ပါမလားအာမရအပ900လောက်ကတ်ကြည့်ပါဦးခုနှစ်ရက်လောက်တော့ထိပါဦးဟုတ်ပါလား ဒီနေ့ခေတ်သေးတယ်ရတာလေဒီနေ့ခေတ်သေးတယ်ရတာလေခုတော့ဝက်သားနဲ့ဈေးကျပါလားဒီဝက်တုတ်ပဲဆိုတော့ကြောက်အပွဲဝက်သားနဲ့ရောလို့တော့မဖြစ်ဘူးကြားရလာပဲဒီကျညာတဲ့သူဝက်တုတ်ကွေးကျတ်တုတ်ကွေးပြီးတော့ဝက်တုတ်ကွေးလာတယ်အဲ့ဒါတတိထားစားကြပြီးရောပဲအဲ့တော့ဟိုတနေ့ဆန်းအုပ်900 ဒုရပတ္တအမြင်ဝုတ်တီထားတဲ့သုံးနဲ့ပင်စအာဂန္ဓုကပတ္တတတ္တိဒိဋ္ဌိဝါလာကျတော့ဘုရားလာပူကြတဲ့အာဂန္ဓုယဟန်တွေအတွက်900ပါအာဂန္ဓုယဟန်900ပါအချိန်မရွေးဝင်ရောက်ဖုံးပေးလို့ကြာစင်သိကျင်ထားတာဂိုင်းပိဒတ်ကြီးတို့ရေသရတရားအာမကောင်းလားကောင်းလားပင်စခိလန္နပတ္တတတ္တိ ဒီမကောင်းတော့အကျမ်းပါလေယဟန်တော်တွေအတွက်တင့်လျော်တဲ့ဆုံးဂိလန္နနဲ့တော်တဲ့သဘောတောက်ပဲအစင်နဲ့ပြင်ထားပြီးတော့အဲ့လူနာဆောင်တဲ့ဂိလန္နုပ္ပတ္ထကဘာတဲ့လူနာဆောင်တဲ့ယဟန်တော်တွေအတွက်လည်းဆုံးဓမ္မိကပတ်တဲ့ခရင်သွားရင်လာရင်လည်းဆွမ်းခံခြင်းအစဉ်မပြေတော့မရတော့ဘူးနာတော်ရင်သေးရင်ဝင်သွားအချိန်မရွေးပဲလေမငတ်ဘူးဟမ် အဲ့လိုတရားတွေတာနာအတွက်ပေးတဲ့ကြီးတို့ကြိုးကျေးဇူးမများဘူးလားများသလားတချို့ကနားလေတိတယ်ကုသိုလ်ကယူတတ်ရင်ရတယ်ဆိုတာအဲ့ဒါပြောတာပေါ့ခရီးသွားတယ်ကားနဲ့ခရီးသွားရထားနဲ့ခရီးသွားတယ်သွားနေတော့တန်ခါတော်တွေကများတော့အချို့အရှင်းမပြေဘူးတချို့ကပေါ့ကိုယ်ကိုယ်တိုင်အရှင်းမပြေဖြစ်ဘူးပါလေပြင်မနာသွားခေါ်တာပြီးခဲ့တဲ့နှစ်သုံးနှစ်လောက်ပြင်မနာသွားခေါ်တာအချိန်ကဘယ်လိုမှဆုံးစားမမိနိုင်တော့ မမီနိုင်တော့ပြေးတယ်ဒီယထာဘောမှာစားမှဖြစ်တော့ဆုံးကြံရတယ်ပါမသွားဘူးဒုက္ခပါရောက်ပြီလေအဲ့မှာမိမဲ့တင်ပြီးတော့အနာဖြတ်သွားတယ်ကိုကြက်ပောင်ရဲရဲရဲမဆားရောမဆားရောမဆားသေးပါဘူးလို့ဟိုမိလောက်ပါရဲ့ဆိုမမီနိုင်တော့ဘူးဆိုတာသိတဲ့ခါကျတော့အဲ့မှာဘူတာတစ်ခုရတ်တော့ตาသီလာဘယ်လာမမမမီပါဘူးရတ်တော့ကြအဲ့မှာဟိုပကင်ထုတ်တယ်ဆုံးထုတ်ကလေး ไอ้หมอกวยไล่ยถาขณะติตั้งเปลี่ยนถั่วดำหมดล่ะตั้งเปลี่ยนถั่วดำแล้วไอ้หมอเบิดแล้วไอ้เปิ้ลเนี่ยถูกอยู่ไว้อ่ะล่ะพ่อซ้ํามาลุเลยพ่นฉี่ไล่กว่าไอ้หมาถั่นเม้นเนี่ยเปี่ยวเจ๋บ่ว่าซ้ํารู้เปล่าซ้องนัดเดไว้ตาจีรู้เองนะกะไว้ตาเนาะเอริโลเบิดแล้วอ๋อดีไซน์ฮะนำแม่ก้าวมะล่ะนำแม่เป็ดมะล่ะ တပွဲလိုဆက်ဆံရေးခေါ်တယ်။ဘာခေါ်ပါလိမ့်။အဲဒီသတင်းကြွနောက်ပိုင်းထွက်လာမယ်။တွေးကြည့်ပါဆိုတဲ့။စာအုပ်ကလေးထွက်လာပါလိမ့်မယ်။အဲဒီမှာတပွဲလိုဆက်ဆံရေးကောင်းတဲ့နေနဲ့သဒ္ဒနာလေးတွေပါတယ်။ဒါကိုယ်ကိုယ်တိုင်ခံခဲ့ရတဲ့ကိစ္စလေ။ဟုတ်ပါလားပြည်သူကြီး။ဒါရကြဆိုတော့ကျွန်တော်တို့ထား။အဲဒီလေးတွေစလုံးနှလားလေးတွေနဲ့စီလိုက်တယ်။အဲဒီမှာထွက်လာပါလိမ့်မယ်။တွေးကြ
ऐसे जब वेरो चला है ना कहीं बार ना सेम चीज आ रही है ना अलग तीर पूरा पाला तगा हमारी बिना पाये ना फिर तंगारोली छाना रहा पो महो ये बेटा जी ऐसा खावा जो सोना थे बाबा ऐसे लोग कहीं बार ये नामी को कट्टे सोंगु कमीका पाखो पाखो वाले कहीं बार ये नामी स्वाहा जी मम्मी वो याँ पोंगे वाले लोग ठारा सेंदे छठारा स्वाओ आया रे बिया
पलाव में छंदा भी पलाव करा दिया काम में सचिले सुरा चेंदा रा चीवी रो मेरा जरा ऐसे माने मंडा जी दो बीरो चेंये रा भी लाताऊ ना मिया वो ऐने छह महीने चुईरा चुईरा वे ताजा तू ना मे बलुचो जा अनाथ बे अनाथ नगुबया मेरे चेंये रा अबे दंसा वे तो वे आरा गो धराति पीलू दई इति तदम तु जम अनाथ पीडी को दी नम अनारवे सुरे नम ओ अगंडो कांसा मदे वाई युए को सो जाने को दी एक्टिव वेदन निश्चित निश्चित ए माले में सौ डेमिया ये पिंसेरा चाऊ ने डने तोंगा याँ केदुरो दूधी चाऊ टकाला ऐसा चाऊ टकारे मच्छा चाऊ टकार मक्षिसी हो बला कूनो जा दौने हो कुसाबी दूधा रे चाऊ आशी निरोजा ऐमा भयाबानी दुआ दूला देवी तीरे याँ देखा ले ले कूदू मटोला टोला तरा का दही ओम्या वा का दही बोम्या कामुरी वो डडी डोवा निरोरे दया थावरा कुरु खोरे ऐ चौंसा दूरा रो मेरो ये गं तेरा तो है ना कु ये उसे तेरा रो सुरा ऐ ये उसे आ दूरिया है ना ये गं गं ने ये ताऊ टाइ छंदा रो चौंसा रे दुमा ऐ मैं कुरु रे शिमा दूरे रा तरा बोम्या बोटडी भया हो ऐरा लो छावरा कू खोरे बागू तो बाले ऐसी लोकी पैदा जीरो नार्मी हाँ ये जो पारे पी ये रे सिक्का चिप ओ कोंडे सोमारा पैदा जीरो ये अम्याजी मोबु कोंशों ने खाओ मशीवुला तक खारो या अजूयू खारे पाप दे दिया सच्चे करे बोलो शिव मैं चीजे कोंडे यू प्यार में भी जा เตตาติชื่อผ่องเตเรเนมาป้องเตเรเรดีอ่ะทัศน์ญาไปยอเปลี่ยนมาเป็นตัวเลยตรุวังสรเมยมะกะอุเตยาศีบาญาพี่ยกเกะไม่ต้องมาอูไม่มีนี่บ่ดาตรุอกุตรุอโจไปมาเว้ยสรเสิกโนเนเนราบาไปตาเลยตะชาเสิกโนญาตะกาเรกะเชิงหาทาระยะเปลี่ยนมาอูดีจาเนเมกั้นนามาไปว่าไม่ติอ๋อ မြုပ်နဲ့တင်းချီထားတဲ့အရေးပေါ်မှာသုံးမယ်ဆိုမြုပ်နဲ့တင်းချီထားတဲ့ဥစ္စာရတနာတွေကလည်းအနေမှာမြည်ရို့ကဘာပဲ့ပါတော့ပါရောအနာဒီလေးတယ်ဆင်းရဲသွားတယ်ဘာဖြစ်သွားပါလဲဆင်းရဲပေမဲ့လို့လည်းပွင့်တတ်တို့ရဲ့အလှူကတော့မပြတ်ဘူးလေ เอวบุตรบีเรตุศีเยตวาบาลอเลเบตังกัตตะตังฆาโรวะทานะโลดานะโกเทติเยวะเปหลุเมเปหลุดีตาลีดีปานะตุโตเลเบปันนิตะมุญญะเตลุเวตั้นเวโกกัตตะวะปิวิทานะโลโกทาตุงตุจิงฆาโรนะเตโกติปะตะไนโนวิมวยวาวิสรโมมมะเมอะกองซาจีริโรเพตะจีจูไนมาโอมะลาหลุเร หลุดแต่หมู่တော့သူရရဲ့လားတော်ပြီဒီကတော့နေဒီဘာမှာတော့မွဲပြီဆိုတော့သရာပြတ်ပြတ်စိတ်မရှိဘူးပေါ်ရတာတော့မဖြစ်ဘူးအဲ့หลุမြဲหลุတာတစ်ခါသူမြတ်စွာဘုရားကျမ်းရောက်ပါမြတ်စွာဘုရားမေးတယ်ကပတိဩကျောင်းတကာတစ်သေးကြီးအိတ်ရှင်ကျောင်းတကာကြီးဒီတရားတင်ဒီခုလေးအိမ်မှာဒါနအလှူကိုတည်ရတိပေးလိုပါရဲ့လား လူပြည်လာတယ်မှန်ပါတပည့်တော်လူပါတယ်ဗျာသို့တော်လည်းပဲတင်သာတော်ဗျာတပည့်တော်လူတန်းနဲ့ယခုအချိန်ကလူတန်းနဲ့အလူသီးဘိလင်ကဒုတိယပုံးရင်ဟင်းလျင်နှစ်ခွဲ့မြောက်ရှိတော်ကနာစကံစကွဲချက်ထားတဲ့စကွဲဆမ်းပါဗျာညှို့နေတော့ဖျောက်ရှော့တပည့်တော်ဘယင်လိုကြီးတော့ကောင်းကောင်းကြီးမလူနိုင်တော့ဘူးဗျာ สิอายอปิโรปโยบุคคะกะไอ้มาอาเปวะเปตะจิโรกะปะดิโกตุจ๋วยเอ่ยศีลเจ้าตะกาตะทีจิอะหังหาดิลูกันตะนั้นค้องมาเนเนอลูดานะโกตะรามิ
အော်လူရန်နေရာပါလာလို့မစိတ်တည်သည်စိတ်ထဲမှာပူပန်မှုမဖြစ်ပါလေအဘိဓါစင်စစ်တော်ကစိတ်ဓာတ်သမီးလူရန်နဲ့စိတ်ဓာတ်ကပဏိတိမုံမြတ်နေမဲ့သင်ရှင်းနေမဲ့ဆိုရင်လူရန်နဲ့စိတ်ကစင်ကြယ်တန့်ရှင်းနေမဲ့ဘာကုန်းပကသနာမှာရှေ့တန်းမတင်ဘူး စင်ကြယ်နေတဲ့မွန်မြတ်နေတဲ့ဆိုရင်ဘုရားရှင်ရဲ့ဘုရားကောင်းတို့အားဒိဏဒါနလူရန်အတ္တလူဒါနဒီလူခန္ဓာမှာခေါင်းပါတယ်နဲတဲ့ဆိုတာနဲ့ဒီမရှိပါတဲ့လူတဲ့စိတ်ကစင်ကြယ်နေရမယ်တဲ့ဘယ်သာရင်လူတဲ့စိတ်ဘယ်လိုနေရမှာခုတော့မြန်မာပြည်ကလူတွေမပြောတာကောင်းမယ်ဟုတ်လားလေလက်ကြည့်တော့ မပြောတာကောင်းပဲမြတ်စွာဘုရားဆရာတော်မိုက်လို့ပဲ။အော်လူချလိုက်တာတော့ဘယ်နဲ့သိကုန်တယ်။အဲ့ပါဟိုဇန်ဟာရဘယ်လောက်တဲ့။အဲ့ပါပြီးတော့ဘုန်းကြီးလည်းကပ်ရောပြန်ကဟတ်တင်လားဆိုတာ။ဟာတခါကြီးပြန်ကဟတ်ဆိုတာဘယ်လိုလဲ။ဟာဘုန်းကြီးကြောင့်ခန္ဓာ၅ပြီးဝှထုနေခန္ဓာ၅ပြီးကပ်ပြန်ကဟတ်ဗျာ။မြတ်စွာဘုရားဆရာတော်ဟောတာပြောတာပါ။ဘေးပြီးတော့ အဲ့ဒါဟိုဂုံးပမာဏနာတွေကတိတ်တိတ်ပြောမှုလားပေးတာအလုံးဌာနအဲ့ဒါတွေဟာအရေးမကြီးဘူးအဲ့ဒါတွေကဘယ်တော့လူအထင်ကြီးတယ်ဆိုတာအကြာကြီးလားခဏလေးမမြင်ဘူးတော့တိကရေးတယ်အချင်းမချင်းကဲ့ရင်စာဦးတယ်မဖတ်ရတယ်အထင်ကြီးတယ်ထင်သေးတယ်ဆိုတာတူများစိတ်ထဲမှာကိုယ်နဲ့ပတ်သက်ပြီးတော့ခဏလေးဖြစ်သွားတဲ့အတွေးလေးတစ်ခုပါ ခန္ဓာလေးဖြစ်သွားတဲ့အတွေးလေးပါဟာစင်နေတဲ့ကိုလက်ပြီးလူရာမလားဒီအတော်ချမ်းသာတဲ့အလူချင်းပဲဆိုအချင်းကြီးရဲ့သူကပြောလိုက်တယ်သူ့အိမ်ရှိရတဲ့ကြော်တော်ပြီးကြောက်ဘယ်ကြောင့်အကြာကြီးလားခန္ဓာလေးလားအဲ့ဒီခန္ဓာလေးအချင်းကြီးတာတွေပုံမှန်သာယာတက်မဲ့တဲ့လောဘနဲ့ဂုံပကာသနာရှည်ရင်တင်ရတဲ့အလူတွေ ကုံနာကုံမောင်ပုံကုသိုလ်မယားဟုတ်လားအချင်းသာကောမောင်ပုံဆောင်းမတက်ဆိုတယ်ပဲငွေသာကုံမောင်ပုံကုသိုလ်မယားအဲ့ဒါပဲတည်းအလူနဲ့မတူဘူးလို့မှတ်ကြဒါတည်းဦးဇင်းတို့နှစ်တော်တော်ကြာပါပြီမင်္ဂလာဆောင်နဲ့မတူတဲ့အလူတွေတွေ့နေရပါတယ်နော်အပူတန်းနေ ฉะแช่ไปแล้วไม่กုံเนี่ยไม่กုံยาดีเด้อเปียไปแล้วอหลุเนี่ยมาแล้วอจุยตินเลยเต็งเน็ดเลยขันยาบ่ครับแต่เราเต็งจี้ขันยาโอ้อจุยตินสะเลยอะตู้อืมเอ้อโหลမျိုးนี่สิเลยเปตตุสินเห็นผู้ပြောล่ะบ่อเป็ดตินล่ะบ่หุบบ่อะก็อนาระเวตะเทโหพุทธะหลูอ่ะอาเนตัวตู้อะตู้สิทธิ์ชิงเนี่ย လူစိတ်တိတ်ကြလူပဲမရတော့တာမလူနိုင်တော့တာဘုရားစိတ်အားရော့သွားတော့ဘုရားကအားပေးလိုက်တာစိတ်ဓာတ်သမီးလူရန်နဲ့စိတ်ကပ္ပိတိမွန်မြတ်နေမဲ့ဆိုရင်တန်ရှင်းစင်ကြနေမဲ့ဆိုရင်ဘုရားရှင်များစားရှိတဲ့သူတော်ကောင်းတို့အဒိဋ္ဌာဏလူရန်နဲ့အလူဌာဏဆိုတာလူခန္ဓာမှခေါင်းမာတယ်နေပါတယ်လို့လက်ရှိမရှိပါဘူးရဲ့လို့တဋ္ဌာဏလိုတို့ဆရာဘုရားရှင်သေး ကတိကံသာမတွေနေသိင်္ဂါဆိုတော်မူလိုက်ပါပဲတည်းတကယ်တော့တင်းပုံကြီးရင်းနဲ့စကွဲဆုံးကိုပဲကတ်နိုင်တယ်ဆိုပြီးမယ်လို့တင်းလူနေရတဲ့အလူကံပုဂ္ဂိုလ်တွေဟာအခန္ဓာအရိယပုဂ္ဂလနံနဲ့ မြတ်သောအလှူခံအရိယာပုဂ္ဂိုလ်တွေလူတွေရတာနဲ့ဒါကြောင့်အလှူနေတယ်လို့မတွေးပါနဲ့ခင်ဗျာအာပိပဲအမှန်လည်းပြောတာပါစိတ်ကပ်ကျူးစင်ဟိုညောင်သေးလောက်ကလေးလူတော်လဲပါတယ်တို့ပြောင်းတဲ့စင်သာကြည်လန်စိတ်ကမစင်ကြယ်ရင်ညောင်ပင်ကြီးလောက်လူတော်လဲ ညောင်သေးတော့တော့ရချင်ပါရဟုတ်လားဗျာဒီဟိုနာအကျွေးတင်လို့ပူးနေရတဲ့အလူကတော့ဘယ်ညောင်သေးတော့တော့ရမှာမဟုတ်တော့ကလေးအကျွေးရရတယ်မလူတတ်လို့ပါ
อลุงก็เปยตะจูก้องโจ้โหไม่เปยดาหมอบ่าอลุงก็ก้องโจ้เปยบ่ากูศีรณะมะผู่ออกไปได้จิญิ่ดแต่จูเวย่าบ่ตะบ่ป่าเลยละจิเอ๊ะอะหลุเนี่ยปัดตะจูเดี๋ยวเราเปียวเนี่ยย่าจรุบะมาปีพุทธะปาลาเมียนมาหลุမျိုးฤหลุละศีรณะโล เสรณาเล็บชูอยู่ถ้าจะเสรณาโลเปียวเนเรมัดบ่รู้ว่าไม่มีเลยว่าอาจารย์ไม่ใช่นะครับอาจารย์ครับอ่ะย้วยเปียวเลยแท้เลยนะเราเจอเลยเตียงห่อร่มไม่ล้วยปุ๊จ้ะเตียงนั้นจ้องได้ตะแกบัวเนี่ยผิดเลยเจ้าอยู่ฮล่ะปุ๊เปลี่ยนเนี่ยตะบ้อเนี่ยเสรณาเนี่ยปุ๊เปลี่ยนเสรโลได้ก้าวเสรโลเสรณาเนี่ยเปียวเลยงาတို့ย้วยห่อล่ะไอ้ขอรอห่อไล่ ย้วยบ่เนี่ยย้วยบ่อุเตะเลยเปล่าอ้าวบราเวลาจีกูอนาระเวเวลาจีอตุอยู่จาเลยไม่ก้าวละก้าวล่ะญาติเจ้าอ่ะไอ้บ่าโหสิจะจะตะกาอยู่นิดๆเตียนฮ้อล่ะเอ็งนี่ว่าตู้เบนโลเปลี่ยนไปปีเลยล่ะเลยรู้สรอกตู้เต็มมาส่องเลย ตะกาส่องนั่นเตียวมิสสันติฐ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 
ချင်းနဲ့ဆင်းရဲဒီကဒုံးလေးချုပ်ချုပ်နေမှာပေါ့သရာတရားမရှိတဲ့နတ်သရာတရားမရှိတဲ့ဘာတော့လူလို့ကြုံပြောတော့နတ်လို့ပြောတာကကဒုံးလေးချုပ်ကိုချုပ်တယ်လို့တွေးဖို့ရပါတယ်ဟိုတော့ကတော့ကချမ်းသာနေရောတဲ့ငါပြောနေငါသကားနားထောင်တော့မဟုတ်ဘူးတဲ့ခိုးတော့ချင်းရဲသွားပြီဆိုတော့ငါပြောရင်နားထောင်လောက်ပြီဆိုပြီးတော့ညအိမ်ရတိုက်ခန်းဝင်သွားတယ်နတ်ကပိတိကိုထင်ရှားပြပြီးတော့အဲ့ဒီတကားဆုံးနတ်ဘာပြောတယ်ဆိုတော့မဟာတိတိကိုတစ်ဖြည်းတော်တင်သည်ပစ္စည်းမံလောကံပစ္စည်းမံကာလနောက်တော့အချိန်ကာလအရှိကိုအနောလောကတဝမကြည့်မို့ရအရှိမကြည့်ပဲနဲ့တင်ကတမနတဂောရမတယဟံဂောရမဤသာသနေသာသနာတော်မှာပဟုံတဏများပြလာသောသောဥစ္စာတဏကိုဝိပကိဏံအလဟတ္တစွန့်ကျဲပစ်တယ်လွတ်ပစ်တယ်လို့ပါပဲဂောရမသာသနာအတွက်တင်နောက်အရှိမြုံမကြည့်ပဲနဲ့တခါလေရန်တံပြီးတော့အများကြီးစော့လူပြီးတော့ကျဲပစ်တာကိုဣဒံဒီယခုချိန်ကမှဒုက္ခတော်ဆင်းရဲသွားတဲ့ဆင်းရဲတာပြီးဟုတ်တော်ဝပြီဖြစ်နေပါရဲ့လည်းပဲတန်တော်ဆိုကျဲပစ်ကလူတိုင်းရဲ့အမှုကိုဒေါ်သင်သည်နမုံသတိလက်မလို့သိဘူးမွေးနေတာတော့သင်ရဲ့လူကံကိုဘုထိမရသိဘူးကွာတဲ့ဟင်ဘာ ይታ တော်သမာဓိဒိဋ္ဌိနတ်လားမိစ္ဆာဒိဋ္ဌိနတ်လားကရုံးနဲ့ရှုပ်ပဲဆိုတဲ့ဟာမျိုးတွေလို့ဒီမှာပေါ့နတ်ပြောတာပါလူမပြောပါဘူးဟုတ်လားဗျာကြီးကရုံးနဲ့ရှုပ်တယ်သူစိတ်ထဲအောင့်ထားတာလေးသူနေရာဖဲဖဲပြရတာဟုတ်ဗျာအခုပြောပြီတေသိအတ္တသမဏိနဂောရမေနယဟံဂောရမဖြင့်ဂိမ်းပါအကျိုးရှိမှာတဲ့လေတဲ့တောတင်ဒီမဟာပရိသတ်ကအများကြီးဆုံးကျက်ပြစ်နေတာတွေကိုတဲ့ဝိရမန်တော့ရှောင်ကျင်ပြီးတော့မှကမ္မန္တီစီးပွားရေးလုပ်ငန်းတို့ကိုဘယောစင်တော့ကြိုးစားအထုတ်ကြိုးစားအထုတ်ရတဲ့ကိုတုံပံဟိုတော့မှလို့မြန်ပြတဲ့စီစဉ်ဥစ္စာစုကိုတန်ထာပိဟိပြန်လဲပြီးတော့တည်ကြတိုးပွားအောင်ကြိုးစားပါလားမလူတော့နေတဲ့ကိုတမသာသနာ့အတွက်တင်ဆုံးပေးခဲ့တာကိုအလကမွေးပြီမဟုတ်လားနတ်နတ်လာပြောနေတာမွေးပြီမဟုတ်လားတဲ့ခုတော့သာတောင်းတင်ရဘူးထိလူတို့စွန့်တုံးဆိုမလွန်လုံးဘူးလားတဲ့ဒီလိုလားဆိုတင်ဟိုစားလောက်ယုံဝတ်လောက်ယုံတောင်ကြံမှာမဟုတ်တော့ဘူးနော်တဲ့အဲ့ပေးတာစွန့်တာကျဲတာလေရက်တန်းကရက်ပြီးတော့ကြီးပွားရေးလောက်ပါတဲ့တင်ကြီးပွားလာမှာပေါ့တင်မလို့လေ
तेनो चतुर्थ म्या ढगा मा साव ढगा साव ना भाषा ना दे बाल देव हे नमै लुमै ले जो ब्यो हे नमै गेसा त्वा बा तें लु लु युग मा हौ बा हु ना युग मा ना एवा ले लो अपो वे रे त्वा तें ตระเตยมาป่าเดมะเปาะตินตะกะลุงนี่งาลาเปาะเดตีนโลไม่สาอายุชื่อเดนันยุอะยาอะท่องอะต้องอะติ้งลายောက်พี่รองาโกนาฉะตองมางาเยยะระนาต้องมาปอจีญโญเดตระเตยมะต้องลุบป่าเซยเยตวาระต้องลุบเยลามะต้องลุบป่ารู้เดตีนเดียวแค่หมู่ตีนโลไม่สาดิฐินะอะญาติ้งต้องฉีลายောက်งาโกซียุงพี่รอ ပြောကြဆိုကြနားချကြအောင်လို့ငါမတုံထုတ်ဘူးလေတင်းလို့မိစ္ဆာတွေနဲ့ငါအိမ်တွေအလကားပဲဈေးကန်ဈေးကန်မြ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 န်မေငါဤကရာအိမ်ကနေနှိတ်ခါဟိထွက်သွားပါတွက်ထွက်အင်းမှန်ရောဂရုံးတွေရှုပ်တယ်ဆိုတဲ့လူတွေနှိမ့်ထုတ်တာဟုတ်ပါ့နတ်နတ်နှိမ့်ထုတ်ခံရတဲ့ဘဝတည်းလို့ရေနော်အဲ့မှာနှိမ့်လို့တော့သောတာပန်ဆင့်ဆိုတော့ มณีเยวุเวกะติโรเนียะเปี่ยวตะกาจองนะเนียะเปี่ยวตะโลเบเปี้ยโดโซรอမျိုးဆောင်นะติเยเลยမျိုးဆောင်นะติအကျိုးကြောင့်သွားပြောပြီးတော့အဲ့ပါအရိယသောတာပန်တရှိကိုကျွန်တော်ဒီလိုပြောဆိုပြီးတော့စောကားတယ်လို့ဖြစ်တော့ပါတယ်အခုနင်ကြနေပြန်မရှိဘူးတဲ့ကလေးတွေလည်းဒုက္ခရောက်နေပါပြီတဲ့အဲ့ဒါမျိုးဆောင်နဲ့ဒီကျေးဇူးပြုပြီးတော့ခြေနှက်အောင်ဟို ပြောဆိုပြပါဦးတဲ့။အွန်းတန်ရတကယ်သူတော်ကောင်ဖခင်တပည့်အရင်မှသွားပြီးတော့လည်းလောက်ခြေတနာရင်ရောတဲ့ကြောင်းတကာလို့ပုဂ္ဂိုလ်မှသွားပြီးတော့တင်ရမပြောတင်လာသွားပြောငါလည်းတိုက်ပြီးမတောင်းမှန်ပြီးနေဘူးတဲ့။အဲ့ဒါဘယ်ရောက်သွားတော့နတ်မင်းကြီးလေးရောက်စီရောက်သွားပြန်။အဲ့ဒါကြီးဘယ်ရောက်သွားတော့နတ်မင်းကြီးလေးရောက်စီရောက်သွားပြန်တော့လေသူတို့ကလည်းအကျိုးကြောင့်မေးဆန်ပြီးသူစကားတွေကလွန်နေတော့အိုး ကျွန်တော်လည်းလိုက်တောင်းအောင်ပေးနိုင်ဘူးအတင်းဆိုးလုံးတာဟိုတဲ့ပယ်ချပလိုက်ဒီတော့တရားမင်းစီရောက်သွားတယ်ပယ်ရတာပါလေတရားမင်းစီရောတရားမင်းကျိုးကြောင့်ရေးစမ်းကြည့်ငါလည်းကိုယ်တိုင်တော့လိုက်ပြီးတော့တဲ့ဟိုတပြောနိုင်ဘူးတဲ့တခုတော့အကြံပေးခြင်းပါတယ်ပြောပါတဲ့ကျွန်တော်ကျွန်တော်တမ်းမီးတွေကလေးတွေဒုက္ခရောက်လာပါပြီတဲ့နတ်တယ်လည်းကလေးတွေရှိတယ်ပယ်ချပြီးတော့ วินีมาแล้วใช่ป่ะแล้วมันติดเป็นข้อกันตั้วไปแล้วว่าขึ้นโหมาเกี่ยวกับโซไก่มาแล้วใช่ดิพุทธะสาปิจังมาไอ้มันดีโหลลุบเนี่ยไอ้ตะเทยนี้มาเนี่ยตู้กูกงปิศีฤดูอจ้วยอยู่ท้าไปแล้วเปลี่ยนมาไปแม้มตยาอยู่ท้าได้หนูฤดูฤดิไอ้หนูฤดิเนี่ยตู้ปั่นไข่ติเนี่ย ที่สิ่งอุษาฤดูตื่นแน่เยตะโกอนุโภเนี่ยตูยะชิอ๋องเปลี่ยนลุบไปล่ะเอ้ยเมื่อจะตู้ไอ้ญิเต้ญูปาซ้อได้เสร็จๆกระดีลออุษาเยรณะฤดูเนี่ยเป็นจะชิอ๋องณตะโกอนุโภเนี่ยฉองแยกไปแล้วตู้บันดาได้เปลี่ยนชื่อไปไล่ได้พี่รอโกไรเนี่ยเว้ยไอ้มาต้องมาไล่ป่าเด้ปอยตัดจิฤดีต้องมาไล่ป่าเด้สอก้าวมาบีเด้สอคุณน่ะ โอ้ตะจาเมอเมษิไล่แต่ตันดูลุบไปแล้วโกไรต้องมาไล่แต่อานาไดก็เปลี่ยนผิดติ้นไปเลยดูยะติ้นยะไข่แต่ไอ้องค์สารเยรณาฤดูเปลี่ยนผิดไปเลยเปลี่ยนจนพวกตะจาเมอ่ะดีโหลดันขัดไล่ดันไปไล่จนดันแล้วท้านไปบาไปเลยจนก็มาไม่บาเลยวนฉะไปต้องมาไล่จนเชี้ยละบาไปกลีฤดูเนี่ยเนียนไม่ใช่กู ဒီတိုင်းရှောက်ထဲသွားနေရတာပင်မန်းလာပါဒီနတ်ပါတော့ဆိုတော့ငါသဘေတရားအဲ့နတ်ဖယားစီခေါ်သွားတာအဲ့ဒါကြီးပဲခေါ်သွားတာဖယားစီခေါ်သွားလို့ဖယားကတရားမိုးတော့မှပေးတတ်လို့ရအဲ့မှာခုနကကရုံးနေရှုပ်တယ်ဆိုတဲ့နတ်သောတာပန်ဒီသွားတယ်ဗျာနတ်ဘာဒီသွားတာသူတော်ကောင်းများအမိပြုတ်ရတာအဲ့ဒါကြီးကောင်းတာဘော အမြင်မှနေရာကနေအမြင်မှန်သွားဘူးလားသူတော်ကောင်းအမိမပြုတ်ပဲလူမိုက်တွေပဲအမိပြုတ်နေတယ်ဆိုဘယ်တော့မှမှန်တဲ့လမ်းကြောင်းမဟုတ်ရောက်မှာမဟုတ်ဘူးတပဝါသာမကဘူးတတန်တရားလုံးသွားရော
ตุรโกงเนี่ยป้องมีผู้อเยมจีบูล่ะตึกอเยจีอ่ะบ่เป้ได้อันนี้ว่าอนาระเวณเตยอ่ะเปลี่ยนเลยพี่แล้วซีซั่น6สาทีตุ๊กแต่ขึ้นอยู่ตัวบาดีรู้เว้ยตุพญาตัวจ้องแต่ตะนี้ตุ้งบ่พญาท่านชิงกัดหลุเนี่ยหลุตั้นพี่แล้วไอ้นี่มาตุ๊ชื่อได้ซีซั่น6สาทีเนี่ยตะบี้จ้างกะอย่าโดนคุณน่ะมีเวราโกอ่ะ 78กระดีเด้ไอ้จ้องไก่ที่ปี่ตรงอ๋อผิดนี้ท้าวลุตากันเลย78กระดีเด้พระเนี่ยตันนาโหไอ้จ้องไก่ที่เดิมมายีเส็ดมะฉะเกวาตรีตรงละปัดลุท้องกัดตาเด้ไอ้ยีเส็ดฉะนี่ที่อยู่ตาตันนาเด้ละ78กระดีเด้78ตรงนี้นิชาปาระวะไปเลยเน ชิดตรงนี้24เลยอ๋อ78ตรงนี้เมมรั่วตั่วตองมาเว้ยเดี๋ยวเราสู้ยาบีเนี่ยเสร็จเลยหัวตรงนี่เลย50เนี่ยเมมรั่วตั่วน่ะก็ซี้ตั่วสู้แล้วไม่ว่าอ่ะพี่ยองาเสร็จเลยกระดีเนี่ยเนี่ยคงจะขั่นดาริปิตัจจิรุหิตุตมะตุษันดาเว้ยตุชาภวยนาดาริตุมะปี้เว้ยมะส่นเว้ยตึ้งทายอยู่บ่มะอยากอูล่ะ ဒါပေမဲ့သာသနာအတွက်ရေရေစွန့်သွားတာဘသူပါလဲအဲ့လိုပဲသာသနာစိတ်နဲ့သာသနာပြုပြီးတော့နေတဲ့ကလေးလေးရတာကျမ်းမာရေမကောင်းဖြစ်တာလေနာရဝေနေလေးပါဖြစ်တာပြီးလဲဘယ်လောက်ပဲငွေကြီးချမ်းသာချမ်းသာဘယ်လောက်ပဲရာဓုမြင့်မြင့်ဟောဒီခန္ဓာသွားတဲ့လမ်းကြောင်းမှာ ဇာတိဘူတာကထွက်လာပြီအရေးရဲ့အသက်ကငယ်ငယ်သွားသလားကြီးကြီးလာသလားပြိုးပြိုးလာသလားအိုးအိုးသွားသလားနုနုလာသလားရင်းရင်းလာသလားဇရဘူတာကိုဆိုက်ပြီးခန္ဓာယထာကြီးဇာတိဘူတာကထွက်လာတယ်ပြီးတော့ဇရဘူတာကိုဆိုက်ပါပြီဗျာအိုတဲ့ဘူတာရောက်လာပြီ ဇရာဘုဒ္ဓကနေဦးရောပေးလိုက်လို့နားမလာဘူးလားဟိုချွတ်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 နဲ့တခါတော့ဟိုကဂျိုင်းကြီးကနဲ့ခါကကြိုက်အဲခုံကြောတွေကတဆီချိုးတွေကတသွေးလူတွေကဝင်နှလုံးသွေးကြောကကျင်းအနာယောဂတွေကဝင်လာပါပြီဗျာတိဘုဒ္ဓခန္ဓာယထာကြီးဆိုက်ပြန်ပြီဒီဘုဒ္ဓလေးလက်သွားတယ်ဦးရောနာရောနာပြီးတော့ เตมาเวปัสสันชิเลเตมาเวไม่เหมือนขันธ์อนิจจังเห็นล่ะเตมาเวอย่ารู้ชิเลเตมาเวไม่เหมือนขันธ์อนิจจังบานิจจังดูเนี่ยแท้เลยอ่ะเนี่ยๆสั่วสุขา ဒီခန္ဓာမှာမမြဲပဲနဲ့ခန္ဓာမီရရှိတာတဲ့သိစိတ်ဥစ္စာရာဓုအာနာပြိတိမြဲပါမလားမမြဲတဲ့အနေစာတွေကချိန်တန်ရင်မြဲကြောင်းပြမလားမမြဲကြောင်းပြမလားအဲ့ဒီအချိန်နဲ့ကြောက်ကြက်ကြက်တင်းတင်းဆုတ်ထားတယ်ဥပါဒဏ်နဲ့လက်တွေဥပါဒဏ်နဲ့နှလုံးသားတွေအခုပြင်းမယ်တင်းတင်းဆုတ်ရင်အခုပြင်းမယ် อายุหมดเส้นแล้วเนี่ยสิทธิ์เนี่ยตื่นๆสุขตาเนี่ยณลงเอ็มมาบ่ผิดมะแลปูแมหลองแมเนี่ยขันธ์ยะถาบรรทุกขันธ์ขึ้นเนี่ยนำแมจี้แลเตมาเวมะเมขันธ์จောက်เสียบาอนิจจังหิหอบป่ะเออแล้วอกุนารวินตรีเนี่ยไอ้อย่างหยองซ้อมมาเตียหยองซ้อมมาแลวีอาวาริกยงกะเวรณะ 26ခန္ဓာကိုပြင်းပြင်းရလွန်လှပြီးပန်းကပြီလောင်တော့ကပြင်းပြင်းထန်လာရတော့ဩတက်တက်လုံးဖျားနဲ့နေတရားနဲ့နေတန်ခါနဲ့ကြီးညိုနေထိုင်လာတဲ့တကကြီးဆိုတော့ဒေဂန်ဒီမှာတကအဲ့မှာအမှုလုပ်တယောက်သွားမြတ်စွာဘုရားထံသွားတဲ့လျှောက်ချီးတကကြီးကျမ်းမှာအခြေအနေမကောင်းဘူး
ငါဥကောင်ရေရနာနဲ့မြတ်စွာဘုရားအရှင်ခေါ်လိုက်တဲ့အကြောင်းကိုလျှောက်ပါပြီးတော့မြတ်စွာဘုရားကိုပြီးပြီးအရှင်သာရိပုတ္တရာရှိတဲ့သွားခဲ့အိုးကျင်တိုင်းပုတ္တရာကိုလည်းလျှောက်ထားပါငါရဲ့ဥကောင်ရဲ့ရှင်ရဲ့ခြေတော်တွေကိုဥခိုက်လိုက်ကြောင်းပြောပြပါလျှောက်ထားပါပြီးတော့ငါကိုတနာတော်အဖြစ်ကိုယ်တိုင်ကြွပြီးတော့တရားချင်းမြောက်ဖို့လည်းပဲလျှောက်လိုက်ပါဆိုအဲ့မှာအမှုလုပ်ရောက်သွားလျှောက
ตางาก็ตะเบ้มาหมอกบ้าจ้วงอ่ะล่ะเนี่ยนะตางาเจตสุไม่เหมียวแล้วเหมียวล่ะเจตสุไม่เหมียวเนี่ยเจตสุไม่เหมียวเนี่ยไม่หมอกเช่นหมอกบ่โกตะเบ้กูเว้ยเสื้อบีหมอกเช่นหมอกบ่โอ้ไม่ได้จริงโหน้ามาหมอกแล้วไม่รู้ได้จ้างมาตะเบ้สุหมอกตาเกลอล่ะวะ อะไรเนี่ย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 เน
ตู่ช่องท้าว่าเลยตะเกเรตู่ดีตองน่ะไม่จ่อรอกูโซราติเตกันนี่มากะเลยานะไม่ตาโซเรไม่ก้องสวยก้องอเยจีเรโซรานาเลยโลอะกูเป็นไข่ไล่ตาจั่วมะลาอูล่ะดาธนาเจตุญญะโลล่ะไม่ญาโลล่ะไอ้มาตู่ขันธ์ท้าอะไรเดี๋ยวโลอุปมาฤเนี่ยပြောပါတယ် อากองมองตันยอกจ้าก็ชุ่มแช่ๆไข่เย็นเนี่ยอู้ไถ่โกทุ่ใส่ปี่รอมาแหน่เลยตะโลเด้เปลี่ยนแปลงคันแค่ละเลยลีลีก็ตะบี้รอเนี่ยอู้ก้องเนี่ยมาโตกล้วยทุ่นี่แช่ดีบาพะปี่ต่อจ้าอากองมองตันเนี่ยยอกจ้าก็เอมะตัน ไข่ขั้นเนี่ยตะเยยูจีเนี่ยปูกองโหยิบปัดพี่รอสุจัจจ์ซ้วยตีนเลยเนาะตะบี้รอมาปูกองไก่แค่เลยเวรณาฤคันษาเนี่ยเจ้ามาพะยาเตกันนี่เวรณาเตกันนี่เวรณาเอ้าล่ะสิ้นซาท่านเนาะพี่รอจ้ะรอจวนจีนเนี่ยนวัตตะตมะเนี่ยนวัตตะตมะเนี่ยตะบี้ดีเนี่ยนวัยอ้วนไป่ตุ ทุกข์จักจ้องติดแท้ละสวาโดดันเนนาเยวันไปกูคว่ไล่ตโลเอมตันคันยะแค่แต่เปลี่ยนแทนเนี่ยลีลีตะบี้รอเยวันเนมาโตเวทุจิ่นไล่เสร็จเลยเจ้ามาพะยาดัตติวาผ่องเปลี่ยนเลยโหฉอกเลยเปิ้ลพะยาเด้อุปมาอาภิตะบี้รอฉอกท้าอย่างอากองละเดยอกจ้าเนี่ยวกะเอมตันอาเนฉีเนเลยเดยอกจ้าโห လက်တပည့်စီကင်ပြီးတော့မိကြီးရဲ့ရဲ့မှာကင်နေသလိုဖခင်ရတပည့်တော်ရဲ့ခန္ဓာကိုယ်တစ်ခုလိုပူလောင်ပြင်းပြနေကြောင်းမှာဖခင်ပြီးတော့အသက်တာဦးတဲ့ဆိုအိုက်ပါအရှင်သာရိပုတ္တရာကဘောဂလာတို့ရေးတရားတွေခေါ်တာပါဒါဖြင့်ရဲ့ကဟပတိသူကျွဲဒီလိုကြက်မှာတေကနေ့မှာအရေးကြီးတာ สกุลสกุลปะทาระอจิยุคโณอุปาริสามิตะนามานะติหิโรภิมะสวยลันโดภิอังอาตนามานะเนมะสวยหูโลจิ่นมาเมงะอะสกุลเนติตันสกุลโกมีปิโรผิดละเวญญานะเวญญินทีนะสะปะไวตะติมะผิดโดตะจังอะโลจิ่นมาโซบิงว่า อายุเจ็บมาโซบิงว่าอะไรมาอิสัตติกายรณะ6ปาบาหิรายรณะ6ปาอภิญญาณะ6ปาตวาระ6ปาอายุ6ปาเวญญิ6ปาผัตตะ6ปาเวรณะ6ปาฎัจฉ์6ปาภิโรขันธา5ปาโซบิงว่าโหที่ขันธาโหตูโลชุบไล่တော့ยุบเนี่ยนันโหเอตัณหามานะทิฏฐิเนี่ยมะซ้วยเลยเนี่ยโซดะไอ้เตียโหเน่ๆเตียโหขอไล่ถ่า วิปัตตนาเตียนฮ้อไล่ถ่าไอ้มางาตะเวนตะเยเตียซ้อมมาญญ์ยิจะเด้ญญ์ยิจะญีโรอานันตะตะทีจีเตกันนี้มาปิสิองค์สารีปอมันญิกัดเตไส้เนี่ยนอกโกต้นสุบณีลีดล่ะซ้วยนี่ล่ะ
เตยมาเนาะตั่วเนราล่ะบ่ฮู้บ่เพียนฮ้อเรื่องเนเนเด้เตยอยู่ตะบี้รอจ้องบ่ตะเนตรงกอกยอมดีบาเนี่ยตะบี้รอมนาวูแก่บ่เพียนมันน่ะแล้วตัวถ้าน่ะอูเปียวเนี่ยล่ะโซ่ตู้เสียอย่างไล่จี้บีฮ้อล่ะโหเปียอะกูก็เตยกันนี่มาถ้าฮ้อมาตู้ด้วยโยมยามเลยโซ่ตีจาลูกชินไล่ปุ๊ดล่ะฮ้อล่ะถ้าลูฤาโซ่ล่ะ เออตรุเสียเนี่ยยีได้เตียวพอแล้วเด้สิทธิ์เนี่ยชุบกว่าเนี่ยแล้วเนเน่เนี่ยเตียวโตรุไม่ไล่ไหนกูเลยจุฏฐาโกราพะเนี่ยกုံอ๋อเนาะกုံอ๋อให้ดิรูมามาโนเมลงจุก็ไม่ได้นะงายเนี่ยงายกูมาขายแล้วตะเกยเปล่าดิมาจัดอายละนะดิขันธาฤทธิ์เนี่ยงางะหางะอุษาโตไม่ซวยกู อิตัมมัมมะอิโตมัตติอิโตมิอัตตะตะนามะทิฏฐิเนี่ยมะแซ้โกอะจองโกฮ้อหยังดูเนี่ยไม่ใจรู้เลยมะเมียรู้โลเปล่าหยังโกเลยไม่ใจจริงมุล่ะตีนๆซုပ်ถาวะเนี่ยหล่นไหลบ่ารู้เปล่าหยังโกไม่ใจรู้มุล่ะเตยเลยสิใจเลยล่ะหล่นเลยบ่าซုပ်มะถาวะเนี่ยเล็ดสู่ตีนเยอปูเปี้ยนเมตรีเปี้ยล่ะอปูค้ามาซุโลอ้อมล่ะเลยดิไอ้บ่าอะไรนี่ฮ้อเนี่ยเตียซ้อมมี ကိုယ်တော့နှစ်ပါးပြန်ကြွတယ်ရှင်သာဘုရားနဲ့ချင်အာနန္ဒပြန်ကြွလို့မကြခင်မှာအနာရဘိတစ်ချီသုတိပြည့်စွေအသက်သေးရွတုတိတာနတ်ပြရောက်ပါလေနာရဘိတစ်ချီပဲရောက်သွားလေကောင်းတာတွေလုပ်တော့ကောင်းရမရောက်ဘူးလားမကောင်းတာလုပ်တဲ့လူတွေပဲရောက်မှာတော့ ကိုယ်လမ်းပေါ်သွားတာပါမျက်စိမိတ်ပြီးရင်မိတ်သက်တို့ကိုခင်းနေတဲ့ရှောက်ပြီတော့ဘောပေါ့မကောင်းမှုတွေများများလို့မကောင်းနေလန့်ခင်းထားတဲ့သူတွေမျက်စိမိတ်လိုက်တာနဲ့ဂုတီသားဒီသမီးတွေကိုယ်နဲ့မဆိုင်ပါဒီဆွေပြည်ရိုးဒီတကူအာနာကိုနဲ့ဘာမှမဆိုင်ပါထားခဲ့သွားတော့ဟုတ်လားကဲ့လေဒီအဲ့ဒါလေးရှင်းရှင်းမြင်ပြီးတော့ကောင်းမှုတွေနဲ့ကောင်းရလမ်းကို ကျိုးကျိုးတင်တဲ့နာရဘိတ်သေးသေးအတုယူပြီးတော့မှခင်းနိုင်ကြပါသေးလို့ဆန္ဒပြုရင်းကျောင်းတကာအနာရဘိတ်ကိုအတုယူ၍သာသနာပြုနိုင်ကြပါသေးလို့ဆန္ဒပြုရင်းပဲခုနလင်္ကာလေး၃ပတ်မြန်မြန်ဆိုင်ဆိုင်ဆိုပြီးတရားသိမ့်လိုက်ကြအောင်ဗုဒ္ဓမြတ်စွာဘာသနာယောဝနေ ဘုရားမြတ်စွာဘုရားမြတ်စွာသာသနာတော်မြတ်ကြီးဤ၎င်းလောကနာသာသနာကြီးညွှန်မိကိုအားထားတကားတကားမှာမြတ်ဤ၎င်း
Thank you.